အားလုံးမတက်ပြီးတော့မှကျော်ယောဘဝိထုခန်းကြီး9အငယ်ခွန်ပြီးတဲ့အခါမှာအခန်းကြီးခွန်အငယ်1နော်โอเคဒီဘက်မှာဒီဘက်မှာထိုးထားပေးတယ်အားလုံးဖတ်ရအောင်အားလုံးမြန်မာလေးတစ်ချက်လေးငါပေးပါဦး Thank youကဲမိသားစုများအားလုံးအတူတူကဖတ်ရအောင်တင်းနေတော့မိဘွားတို့သည်အထက်သို့ပြန်တက်သည်နည်းတူလူသည်ဒုက္ခ၌ကျင်လည်ခြင်းကဘွား၏လူသည်ပြန်ဖတ်ရအောင်လူသည်ဒုက္ခ၌ကျင်လည်ခြင်းကဘွား၏အခန်းကြီး9ငယ်1အခန်းကြီး9ငယ်1အားလုံးဖတ်မယ်လူတို့သည်မြေကြီးပေါ်မှပင်ပန်းစွာအမှုထမ်းရသည်မဟုတ်လောသူနေရသောနေရတို့သည်အငားခံသောသူ၏နေရကဲ့သို့ဖြစ်သည်မဟုတ်လောရောက်တိုင်းဖျားရှင်စကားပြောကောင်းချီးပေးပါစေဝိညာဉ်တော်ဖျားကိုရော့ကိုသားလင်သားမျောလင်းနေမိခိုးတဲ့အာကိုတဲ့ကိုရော့သားလင်ကိုရော့တန်ရှင်သူများကိုရော့သားသမီးများကိုစကားပြောပေးတော်မူပါအိုးအဖဖျားယနေ့ချိန်ထိခွန်အားပေးတော်ကြောင့်ကိုရော့ကိုကျေးဇူးတင်တယ်အိုးတုံလို့ရပေမဲ့လည်းကိုရော့ခွန်အားကြောင့်ရတ္တိရတော်ကြောင့်ကိုရော့ကိုကျေးဇူးတင်တယ်ကိုရော့သားသမီးများကိုဆက်ပြီးတော့စကားပြောတော်မူပါသားရဲ့ပြောခြင်းမဟုတ်ဘဲနဲ့ကိုရောပြောခြင်းသာလင်ဖြစ်စေပါ။အိုးကိုရောဘုန်းတော်သာလင်ထင်ရှားလေယေရှုဖုရားကိုရောကိုယ်သာလင်တာယုကိုရောသားသမီးများကမြင်တွေ့တော်ပါစေ။ကယ်တင်ရှင်သခင်ခရစ်တော်မြတ်သောနာမကိုမျိုးဆုတောင်းအပ်နာပါရဖဖုရား။အနည်းဆုံး၅ရောက်လောက်ကိုအကောင်းဆုံးအပြုံးနဲ့အာမနာတိုင်းအကောင်းဆုံးအပြုံးနဲ့ရှလောမ်ဆိုပြီးတော့ပပလည်းနှုတ်ဆက်ပေးပါဦး။အာမင်။Shalom. Shalom, shalom, shalom. Oops. Okay, Alon, General Piyad, Kim Yamau Doma. Nia, you be the man, no good, but don't tell. When the Abub Shepare, don't know. Bien le.ကျွန်တော်ဒီကျွန်တော်ဆ ਿਆ မနော်ဆ ਿਆ မအစာရှောင်းတဲ့ရက်ပေါင်း40တလျှောက်လုံးမှာအခုကျွန်တော်အစာရှောင်းတဲ့ရက်ပေါင်းတလျှောက်ရက်ပေါင်းတောက်လျှောက်မှာအာတပတ်ချင်းစီတိုင်းမဟုတ်ရင်တောင်မှတပတ်ချာနော်ကျွန်တော်ဘာမှလုံးမလုံးမလုံးအားလောက်အောင်ပုံမှန်လာပြီးတော့မှအိမ်မှာလာပြုစုပေးတဲ့ဒေါ်လွန်ပြီးတော့အထူးပဲချေစုတင်တယ်နော်အာကျွန်တော်ဝတ်ဒေးရှော့ပေးကြတယ်ပြုစုတာလုံးဆရာကိုင်းဆရာရှိတာအကုန်လုံးလုပ်ပေးကြတဲ့အတွက်တော်လုံးပြီးတော့တော်မောင်တို့အထူးပဲခြေဆုတင်နေမိသားစုပေါ်မှာဖခင်ရှင်အထူးပဲကောင်းချီးပေးပါစေ။ပြီးရင်လည်းကျွန်တော်တို့အသင်းတော်မှာနော်အာဒေါ်ညင်ကျွန်တော်တို့အဆိုတော်အညင်ကနေပြီးတော့မှကြိုးစားပြီးတော့မှပုံတော်ချီးမွမ်းပေးတာခြေဆုတင်နေနော်။ဆိုတော့သူ့အနေနဲ့တူနော်တဲ့တာမတဲ့တာအဓိကမဟုတ်ဘူးကြိုးစားပြီးတော့မှချီးမွမ်းတာကခြေဆုတင်စရာဖြစ်နေပြီနော်။ချီးကျူးစရာကိုဖြစ်နေပြီဆိုတော့ပုံမှန်သီဆိုနေကြအာနော်အမဩဂတ်စ်ဖို့တို့လည်းလာမယ့်အနာဂတ်ဒီမှာသီဆိုလာဖို့နော်အရင်တုန်းကသီဆိုလေးရှိတယ်အဲ့ဒါလည်းအားပေးခြင်းနဲ့ပြီးရင်လည်းဒေါ်ဒင်းဒင်းနော်ဒေါ်ဒင်းဒင်းလည်းပြန်ဆိုလာဖို့အားပေးခြင်းပါတယ်နော်ဆိုတော့ကျွန်တော်သင်းတော်မှာတကယ်ပဲအတန်လေးတွေမှတော့မျောပဲနဲ့အာရပါရနော်အာရပါရနှလုံးသားထဲနေလာတော့အရာနဲ့ချီးမွမ်းတာကိုပဲလိုချင်တာပါဘုရားသခင်ကအာမင်ဆိုတော့အဲ့ဒါအထူးပဲနှိုးဆော်ခြင်းပါတယ်လို့ရောက်တိုင်းဖျားရှင်ကောင်းချီးပေးပါစေကဲတစ်ချက်လေးပြန်ဖတ်မယ်အငယ်ငါအခန်းကြီးငါအငယ်ခုံကိုတစ်ချက်လေးပြန်ဖတ်မယ်ဒီဟာကိုခြေပြုပြီးတော့ဒီနေ့ကျွန်တော်ဆင်ခြင်သွားမှာဖြစ်ပါတယ်မိဘတို့သည်အထက်သို့ပြန်တက်သည်နည်းတူလူသည်ဒုက္ခ၌ကျင်လည်ခြင်းကမွေးဖွား၏ကျွန်တော်လိုက်ဆိုပေးပါဦးလူသည်ပြန်ပြောမယ်လူသည်ပြန်ဆိုပါအောင်ကျွန်တော်သည်ပြန်ပြောမယ်ကျွန်တော်သည်ဒုက္ခ၌ကျင်လည်ခြင်းကမွေးဖွားဤတကယ်တော့မိသားစုများတေချာဆင်ခြင်စေခြင်း ਨੇ လူဆိုတာကလောကမှာမွေးဖွားကြတဲ့ကကျွန်တော်ပြောတာမဟုတ်စံစာကိုယ်တိုင်ကဘာပြောလဲဆိုတော့ဒုက္ခမှာကျင်လည်ဖို့ဒုက္ခခံဖို့လူဆိုတာကလောကမှာမွေးဖွားခြင်းဖြစ်တယ်တဲ့เนาะကောင်းစားဖို့ဆိုတာထက်ဒုက္ခခံဖို့ကိုလောကမှာမွေးဖွားတာဖြစ်တယ်တဲ့စံစာကကျွန်တော်ပြောတာမဟုတ်ချမ်းစာအဲ့လိုပဲမှတန်းတင်တာပြီးရင်အငယ်အခန်းကြီးခွန်ငယ်တက်ထဲမှာလူဒီမြေကြီးပေါ်မှာပင်ပန်းစွာအမှုထမ်းရသည်မဟုတ်တော့တဲ့လောကမှာနေတဲ့အခါမှာပင်ပန်းစွာနေရထိုင်ရလှုပ်လှုပ်ရတာမဟုတ်ဘူးလားတဲ့ယောဘဝိတ္ထုကအဲ့လိုပဲမှတန်းတင်တာဖြစ်တယ်တမန်ချမ်းစာထဲမှာကဘာဦးချမ်းကရှေ့ကျဆုံးမဟုတ်အာဗြဟံကရှေ့ကျဆုံးမဟုတ်ချမ်းစာထဲမှာယောဘဝိတ္ထုကရှေ့အကျဆုံးချမ်းတစ်ခုထဲမှာပါတာဖြစ်တယ်အဲ့ဒီရှေးအကြဆုံးတော့ကျမ်းစာက
လူအကြောင်းနဲ့ပတ်သက်ပြီးတော့မှသူမှတ်တမ်းတင်တာကလူကားတဲ့ဒုက္ခမှာကျင်လည်ဖို့မွေးဖွားတာမဟုတ်ဘူးလားမွေးဖွားတာဖြစ်တယ်တဲ့ဒုက္ခအတွက်သက်သက်ပဲအလုံးလုံးမယ်ပင်ပန်းမယ်ချွေးထွက်မယ်အဲအဲ့ဒါပြောတဲ့အခါမှာဘာကိုပြေးတရိရလဲတခုခုတရိရတယ်နော်ဘာကိုပြေးတရိရလဲဆိုတော့အာရန်အပြစ်ရောက်ပြီးတဲ့အခါမှာဖယားသခင်ရဲ့ချိန်ချင်းဖယားသခင်ကဘာချိန်လဲနဖူးကနေထွက်တော့ချွေးကခြေမအထိကျပြီးတော့မှအလုတ်လုတ်ပြီးတော့မှမိမကိုလှုပ်ချွေးရမယ်မိသားစုကိုလှုပ်ချွေးရမယ်အစာရေစာရှာဖွေရမယ်အဲ့ဒီချိန်ချင်းကိုပြောတာယောဘကထွင်တာမဟုတ်ဘူးအာရန်ရဲ့စကားနာမထောင်ခြင်းနဲ့အပြစ်ဝင်လာတဲ့အခါမှာအဲ့ဒီအပြစ်တရားကြောင့်လူကအာရန်ကနေဆင်းသက်လာတော့အာရန်ကနေဆင်းသက်လာတော့နှာခေါင်းနဲ့အသက်ရှင်တော့လူသားဆိုတာကဒုက္ခအတွက်ဖြစ်သွားတာအာရန်ရဲ့အပြစ်ကြောင့်ပြောရအာရန်ရဲ့အပြစ်ကြောင့်အပြစ်တရားကြောင့်ကျွန်တော်တို့လောကမှာအသက်ရှင်ခြင်းသည်ဒုက္ခအတွက်ဖြစ်သွားတယ်ယေရှုမပါတဲ့သင်ရဲ့အသက်တာယေရှုမပါတဲ့ကျွန်တော်ရဲ့အသက်တာကလောကနဲ့ပြည့်ညတ်တရားကကျမ်းစာကထိုးခဲ့သောသတ်မှတ်ထားပြီးသားဘာအတွက်လဲဒုက္ခအတွက်ဘာအတွက်လဲဒုက္ခအတွက်ဘာအတွက်လဲဒုက္ခအတွက်ပင်ပန်းဖို့အတွက်ယေရှုမပါတဲ့အသက်တာကအဲ့ဒီအတွက်ပဲအဲ့ဒါကြောင့်အဖက်ခန်းကြီးနှစ်အငယ်၅ထဲမှာတင်တော့ကတဲ့အရင်တုန်းကဖျားလည်းမရှိဘူးဣသေလလူအနွယ်ဝင်လည်းမဟုတ်ဘူးလောကမှာဖယားမဲ့တယားမဲ့မျောလင့်ခြင်းမဲ့သောသူများဖြစ်တယ်တဲ့တမချန်းစာကမျောလင့်ခြင်းမရှိဘူးတဲ့လောကမှာမင်းတို့မှာကိုးကွယ်ရာမရှိဘူးတဲ့ဒါပေမဲ့အဲ့လိုပြောလို့စိတ်ဓာတ်မကျနဲ့အမှန်တရားကိုဖော်ခြင်းလုံးလို့ရှေ့ဥစွာအဲ့ဒါပြောပြတာကိုယ့်ရဲ့ဖြစ်ခြင်းကိုနားလည်ဖို့ယေရှုရဲ့ရှင်ပြန်ထမြောက်အသက်ရှင်ခြင်းကအဲ့ဒီအမင်္ဂလာတွေအလုံးကိုပြောင်းလဲပေးတာဖြစ်တယ်။အာမင်။ဟာလေလုယာ။ဟာလေလုယာ။အဲ့ဒါကြောင့်ကျွန်တော်အစမှာပြောတယ်ယေရှုမပါတဲ့ကျွန်တော်ရဲ့အသက်တာသင်ရဲ့အသက်တာကလောကမှာဒုက္ခအတွက်ပဲ။ပင်ပန်းခြင်းအတွက်ပဲ။အာရန်ရဲ့ချိန်ခြင်းကိုထပ်ပြီးတော့မှလောကမှာထမ်းရွက်ဖို့ကလူဖြစ်လာတာ။ယေရှုမပါရင်ဒါပေမဲ့ယေရှုခရစ်တော်ဘုရားသခင်သင်အတွက်ကျွန်တော်အတွက်အသေးခံတဲ့တကြိုတဲ့ရှင်ပြန်ထမြောက်အသက်ရှင်ခြင်းကထိုးချိန်ခြင်းတွေအားလုံးကိုရိုက်ချိုးပြီးတော့မှပြောင်းပြန်လံပေးတာဖြစ်တယ်။ဟာလေလုယာ။အဲ့ဒီယေရှုဖခင်ကိုလက်ခုပ်သေးချီးမွမ်းပေးပါအောင်။ဟာလေလုယာ။ဟာလေလုယာ။အဲ့ဒါကြောင့်တေချာမှတ်ထားပေးပါမိသားစုများမြဲမြဲမှတ်ထားပေးပါ။ခရိယန်အသက်တာဆိုတာယုံကြည်သူအသက်တာဆိုတာကအသင်းတော်နဲ့အသင်းတော်ပေါ်မှာလူမျိုးပေါ်မှာဂိုင်းကနာပေါ်မှာမဟုတ်ဘဲနဲ့ယေရှုခရစ်တော်ဖခင်ရဲ့ရှင်ပြန်ထမြောက်ခြင်းလှုပ်ဆောင်ပြီးစီးသောအမှုပေါ်မှာမူတည်ပြီးတော့မှသွာလာအသက်ရှင်ရသောတက်တာဖြစ်တယ်။ဟာလေလုယာ။ဒီနောက်ပိုင်းမှာဆိုရင်ဂိုင်းကနာတွေနဲ့ဟိုးတဲ့အမျိုးမျိုးစုံချိုးချားရတယ်မဟုတ်ဘူးမိသားစုများ။ခေတ်ကာလကြာမကောင်းတော့ဘူးမကြာခင်ကျွန်တော်ရက်ချလာတော့မယ်။အဲ့ဒါကြောင့်ယေရှုခရစ်တော်ဖခင်သခင်ရဲ့ရှင်ပြန်ထမြောက်အသက်ရှင်ခြင်းသူလှုပ်ဆောင်ပြီးစီးသောသူ့ရဲ့ the finish work ပေါ်မှာမူတည်အသက်ရှင်သောယုံကြည်သူဖြစ်ဖို့ပဲယေကြည်တာဖြစ်တယ်။အဲ့ဒါမှမဟုတ်ရင်သင်ရဲ့အသက်တာကလောကမှာဒုက္ခခံဖို့လောကမှာချွေးထွက်ပင်ပန်းပြီးတော့မှနွမ်းနယ်ဖို့မွေးဖွားလာတာ။ကျမ်းစာကအဲ့လိုပဲမှတ်တမ်းတင်တာ။ဘာကပဲပြောင်းစံလံပေးတယ်လဲဆိုတော့ဘာကပဲပြောင်းပြန်လုပ်ပေးတယ်လဲဆိုတော့ယေရှုခရစ်တော်တပါးတဲ့ကသာလင်ကျွန်တော်ရဲ့အသက်တာကိုပြောင်းပြန်လံပေးတာဖြစ်တယ်။ဟာလေလုယာ။ကျွန်တော်တခါမှအသက်တည်မခံဘူးတဲ့ကျွန်တော်ရဲ့ဘဝလေးနဲ့အစပြုချင်တယ်။ကျွန်တော်တို့ကယ်တင်ခြင်းမရခင်ယေရှုကိုမိမိအသက်တည်ခံတဲ့ပိုင်းရှင်ဖြစ်မလက်ခံခင်ကျွန်တော်တို့ Roman Catholic ကနေချီးပြန်လာတော်မိသားစုဖြစ်တယ်။အရင်တုန်းကကျွန်တော်ရဲ့မိဘတွေကကုံဆုံဆိုင်လေးရှိတယ်၊နည်းနည်းတော့အဆင်ပြေတယ်။ဒါပေမဲ့အဲ့နာနေပြတမစီးပွားပြတ်သွားတဲ့အခါမှာတတော်လေးကိုဒုက္ခရောက်တယ်။ဒုက္ခဘယ်လောက်ရောက်တယ်လဲဆိုတော့အတိဆုံးကျွန်တော်ညီမဖြစ်တယ်။နော်ကျွန်တော်ညီမဖြစ်တယ်။ပြင်ဒီမှာပီလာမလို့ရှိမယ်။ပီလာမလို့နဲ့ကျွန်တော်အိမ်ကြီးချင်းဆိုတော့ဘယ်လောက်တောင်ကျွန်တော်ခက်ခဲခက်တယ်လဲဆိုတော့ညနေသမင်းစားဖို့စံချက်ဖို့တောင်မှမရှိဘဲနဲ့ရှက်စရာဆိုပေမဲ့လေအမှန်ကိုတေချာတုံတင်ပေးခြင်းလုံးလို့ပြောပြမယ်။
ညနေထမင်းချက်ဖို့ဆံမရှိတော့ကြောင့်ကျွန်တော်အမျိုးသမီးကျွန်တော်အမေနဲ့ကျွန်တော်ညီမကဆူတောင်းအဖွဲ့တွေနားမှာဆူတောင်းရင်းနဲ့သူတို့မှာပေးလာတဲ့လက်တဆုပ်ဆံတွေမျောရတဲ့ဘဝအဲ့လောက်ထိကြုံရတာဖြစ်တယ်ဆံမရှိဘူးစားစရာမရှိဘူးအဲ့လောက်ထိကုန်းကောက်စရာမရှိတဲ့အဆင့်ထိရောက်သွားတာဖြစ်တယ်အဲ့ဒီအချိန်ကနေစပြီးတော့မှယေရှုခရစ်တော်ဘုရားသခင်ကိုမောင်နှမတွေတယောက်ပြီးတယောက်ယုံကြည်လက်ခံလာတယ်ကျွန်တော်အဖေမေလည်းလို့ယုံကြည်လက်ခံလာတဲ့အခါမှာကုန်းကောက်စရာမရှိတော့တဲ့အတိုင်းဝိုင်းကတော့မှဂယုမဆိုင်တော့တဲ့မိသားစုအခြေအနေကနေအဲ့ဒီယေရှုခရစ်တော်ဘုရားသခင်ကိုမိမိအသက်သခင်ကယ်တယ်မှာရှင်ပြီးယုံကြည်တဲ့ဝင်လက်ခံခြင်းအေးဝင်ဂေလိတရားရဲ့ကောင်းကြီးကရှင်ပြန်ထမြောက်ခြင်းကောင်းကြီးကတာလင်တဖြည်းဖြည်းနလန်ပြန်ထစေပြီးတော့မှအခုချိန်မှာဘုရားသခင်အကောင်းဆုံးအသက်တာနဲ့မိသားစုမောင်နှမတွေကိုဘုရားသခင်အသက်ရှင်ခွင့်ပေးတာဖြစ်တယ်အားကြောင့်မိသားစုများယေရှုအဖင်ကျွဲဝအခြင်းတွေကိုကျွန်တော်ဟောတဲ့အခါမှာလိုချင်လို့မဟုတ်အဖြစ်ကိုကျွန်တော်ဟောနေတာဖြစ်တယ်။အားကြောင့်ဒီမှာကျွန်တော်ချစ်တဲ့ကျွန်တော်ရဲ့ James စီမီသားဆိုများ။ကျမ်းမာချမ်းသာတရားဆိုပြီးတော့မှလူတွေက Facebook ကနေပြီးတော့ဟိုရေးဒီရေးဟိုပုတ်ခတ်ဒီပုတ်ခတ်တွေယုံပြီးတော့မှသင်မယုံနိုင်ရင်ယေရှုအားဖြင့်သင်ကြွယ်ဝနိုင်တယ်ယေရှုအားဖြင့်သင်ကျမ်းမာနိုင်တယ်ယေရှုအားဖြင့်သင်ရဲ့ဘဝပြောင်းပြန်လာနိုင်တယ်ဆိုတော့သင်မယုံနိုင်ရင်သင်လောက်တဲ့လောက်ကြီးမားတဲ့မင်္ဂလာကိုအကျော်ခံရတာသင်မရှိမယ်အဲ့လိုပဲပြောချင်တယ်ယေရှုဖရာသခင်အေးဝင်ကလေးကလူတွေရဲ့အသက်တာကိုပြောင်းလဲစေတာဖြစ်တယ်ဝိညာဉ်ကိုပဲပြောင်းလဲစေတာမဟုတ်ဘူးမြင်လို့ရသောကာယပိုင်းကိုလည်းပြောင်းလဲပေးသောထိုအေးဝင်ကလေးတရားဖြစ်တယ်ရှင်ပြန်ထမြောက်ခြင်းတရားဖြစ်တယ်ယေရှုခရစ်တော်ဖရာသခင်မိသားစုများသင်ကိုငရဲကနေကယ်တင်ရုံကယ်တင်တာမဟုတ်ဘူးသင်ရဲ့ကြမှာခြင်းကိုလည်းပြောင်းလဲပေးခြင်းနဲ့ယေရှုဖြစ်တယ်။သင်ရဲ့စီးပွားရေးကိုလည်းပြောင်းလဲပေးခြင်းနဲ့ယေရှုဖြစ်တယ်။သင်ရဲ့အနာဂတ်ကိုလည်းပြောင်းလဲပေးခြင်းနဲ့ယေရှုဖြစ်တယ်။ဘာကြောင့်လဲ?သူ့ရဲ့အေးဝင်ကလေးတရားအแทမှာ၊သူ့ရဲ့အသေးခံခြင်းအแทမှာ၊သူ့ရဲ့ရိုက်နှက်ခံခြင်းအแทမှာ၊သူခံခဲ့ရတဲ့ဒဏ်ရာဒဏ်ချက်တွေ၊သူခံရတဲ့၊သူထမ်းခဲ့တဲ့အပြစ်တရားအလုံးအแทမှာသင်ရဲ့ချိန်ခြင်းနဲ့အလုံးပါပြီးတော့ကြောင့်ဖြစ်တယ်။ဟာလေလုယာ။အဲ့ဒါကြောင့်အဲ့ဒီအေးဝင်ကလေးတရားအဲ့ဒီတရားကတဲ့လောကနေရာအသီးသီးကိုနှံ့ပြပြီးတဲ့ရောက်တဲ့နေရာတိုင်းမှာလူတွေရဲ့အသက်တာကိုပြောင်းလဲစေတယ်တဲ့ကောလောသဲခန်းကြီး1:6ထဲမှာထိုးလို့ရရင်ကောလောသဲခန်းကြီး1ငယ်6ထဲမှာကျွန်တော်မိသားစုရဲ့ခက်ခဲကြမ်းတမ်းခြင်းကိုကျွန်တော်ခံတာတဲ့ကျွန်တော်ညီမကပိုးခံတယ်အားကြောင့်မိသားစုများယေရှုတာမရှိရင်ထိုးယေရှုရဲ့ကယ်တင်ခြင်းတာမရှိရင်ကျွန်တော်မိသားစုဒီအချိန်မှာဘာဖြစ်မလဲကျွန်တော်မစဉ်းစားနိုင်ဘူးကျွန်တော်အကိုကလည်းအဲ့တမတောင်းချမ်းတောက်တောက်လျှောက်တောင်းချမ်းတာကျွန်တော်အကိုတယောက်ကလည်းမင်းမျိုးမှာ workshop တင်နေတော့ကျွန်တော်ကလည်းအိန္ဒိယမှာမိသားစုကတကွဲတပြားစီးပွားရေးကလည်းကျွန်တော်အဖေကလည်းအိုးနေပြီကုန်းကောက်ဆရာမရှိတော့ဘာမှမလုပ်နိုင်တော့ဘယ်သူမှရှာမဖွေးနိုင်ဘူးဒါပေမဲ့အဲ့ဒီထဲကနေပြည်တော်မှာပြန်လဲနလန်ထစီပြည်တော်မှာပြန်လဲနလန်ထအစီပြတော့မှသူ့ရဲ့အမှုတော်မြတ်မှာအခုအချိန်မှာမရက်တည်စေတာကကျွန်တော်တတ်လို့မဟုတ်ဘူးကျွန်တော်တတ်တာတခုမှလည်းမရှိဘူးအဲ့ဒီယေရှုကြောင့်ဖြစ်တယ်ဟာလေလုယာသင်ရဲ့ဘဝသင်မိသားစုရဲ့ဘဝသင်ရဲ့အသက်တာသင်မိသားစုရဲ့အနာဂတ်သင်ရဲ့သားသမီးတွေရဲ့အနာဂတ်ကိုပြောင်းလဲပေးမှာကလေသင်ရဲ့ဂိုင်းကနာလည်းမဟုတ်သင်ရဲ့လူမျိုးလည်းမဟုတ်ဘူးယေရှုပဲဖြစ်တယ်အဲ့ဒါကြောင့်မိသားစုများအဲ့ဒီယေရှုနဲ့တာရဲ့ယဉ်နီကျွမ်းဝင်ဖို့ဒါလင်စဉ်းစားပါကျန်တာကျန်တဲ့မရှင်းနေခြင်းနေပါစေယေရှုနဲ့မြတ်မြတ်ရှင်းနေပါသင်ရဲ့ဘဝကိုပြောင်းလဲပေးမှာဖြစ်တယ်သူ့ရဲ့အထဲမှာအကုန်လုံးရှိပြီသားဟာလေလုယာမှန်ပါတယ်အမှုတော်ဆောင်ခါစယေရှုနောက်လိုက်ခါစလူတွေဥမာအမိသားစုမှာပထမဆုံးအရင်ဆုံးပြောင်းလဲလာတဲ့လူတွေပေးဆက်ရတာအများကြီးပဲကျွန်တော်လည်းမြင်လာခဲ့တယ်အများကြီးပဲကျွန်တော်လည်းခံစားရလာခဲ့တယ်ဒါပေမဲ့ယေရှုနောက်လိုက်တော့သူကလေပရမအပိုင်းမှာပေးဆက်ရပေမဲ့သေတဲ့ထိပေးဆက်ပြီးတော့မှသေသွားတယ်ဆိုတာမရှိပါဘူးအဆုံးပိုင်းမှာအမြဲတမ်းကောင်းချီးပေးတော့ဖရာအဆုံးပိုင်းမှာအမြဲတမ်းချီးမြှောက်တော့ဖရာအဆုံးပိုင်းမှာအစမှာအမြင့်ဖြစ်ပေမဲ့အဆုံးပိုင်းမှာအမြဲတမ်းဦးကောင်းနေမှာထားတော့ဖရာသခင်ပြတဲ့ဟာလေလုယာဟာလေလုယာအဲ့ဒါကြောင့်မိသားစုများကိုခင်ဘုန်းကမပြောင်းလဲဘူး it's okay ကိုဇနီးတွေကမလိုက်တော့ it's okay တာသမီးတွေကနာက it's okay ယေရှုကိုပဲဖက်ရမ်းပါအရာအလုံးပြောင်းလဲလာမယ်
အရာအလုံးပြောင်းလဲလာမယ်ဟာလေလုယာဒီနေ့မိသားစုများတင်းတို့ကိုကျွန်တော်ပေးလို့ရတာဒီတရားပဲရှိတယ်ယေရှုလုံနိုင်တယ်ဆိုတဲ့တရားပဲကျွန်တော်တင်းတို့ကိုပေးလို့ရတယ်အဲ့ဒါကြောင့်အဲ့ဒီယေရှုနဲ့များများယဉ်နီးကျွမ်းဝင်ဖို့စက္ကရာဟာလေလုယာဟာလေလုယာအဲ့ဒီဖခင်ကသိကောင်းမြတ်တော်ဖခင်သခင်ဖြစ်တယ်ဂလာတိအခန်းကြီး3ငယ်73ပြီးခဲ့တဲ့ဘက်မှာလည်းဖတ်တယ်ပြန်ဖတ်ရအောင်ဂလာတိအခန်းကြီး3ငယ်73တစ်ချက်လေးပြန်ဖတ်ရအောင်အားလုံးဖတ်မယ်ထို့ကြောင့်ဖျားသခင်ရှေ့တော်၌ပြညတ်တရားအဖြစ်အဘယ်သူမြဖြောင်းမရသောမရောက်နိုင်သူတင်ရှားလျက်ရှေ့ sorry ဒီတိုင်၌ဆွဲထားခြင်းခံရသောသူတိုင်းဂျင်းချင်းကိုခံရသောသူဖြစ်သည်ဟုကျမ်းစာလာသည်နှင့်အညီခရစ်တော်သည်ငါတို့အတွက်ကြောင့်ဘယ်သူအတွက်ကြောင့်လဲဘယ်သူအတွက်ကြောင့်လဲခုနယောဘခန်းကြီး9အငယ်ခွန်အခန်းကြီးခွန်ငယ်1မှာကျွန်တော်မွေးဖွားလာတာကဘာအတွက်မွေးဖွားလာတယ်လဲဘာအတွက်လဲဒုက္ခခံဖို့လောကမှာဘာအတွက်လဲပင်ပန်းဆင်းရဲဖို့အဲ့ဒီပင်ပန်းဆင်းရဲဖို့ဒုက္ခတွေအားလုံးယေရှုကဘာလုပ်ပေးလဲလက်ဝါးကတိုင်မှာတက်တိုင်ပေါ်မှာခံခြင်းအားဖြင့်ဘယ်သူအတွက်လဲဘယ်သူအတွက်လဲကျွန်တော်အတွက်လို့ညံ့ဝန်ခံစားမှာပြောရအောင်ကျွန်တော်အတွက်အဲယေရှုခံတာကအဲ့ဒီမွေးကလေးကဒုက္ခခံရမယ်ပညာတရားရဲ့ချိန်ချင်းနဲ့အားလုံးအာရန်ကနေစဉ်းစားတော့ချိန်ချင်းနဲ့အားလုံးယေရှုကဘာလုပ်ပေးလဲခံသွားတယ်အဲ့ဒါကြောင့်သင်သည်ယေရှုကြောင့်လောကမှာကျွန်တော်ဝန်ခံနေတာကကျမ်းမာရတယ်အောင်မြင်ရတယ်ကျွယ်ဝရတယ်အစဉ်ပြေရတယ်ဘဝပြောင်းပြန်လာရတယ်ဆိုတာကသင်ကြောင့်မဟုတ်ယေရှုကြောင့်ဟာလေလုယာဟာလေလုယာမိသားစုများအဲ့ဒီယေရှုရဲ့ရှင်ပြန်ထမြောက်ခြင်းယေရှုရဲ့အေးဝင်ကလေးယေရှုရဲ့တက်တိုင်မှာခံခြင်းအားဖြင့်ယုံကြည်တက်ဝင်လက်ခံသောတယောက်ချင်းစီတိုင်းရဲ့အသက်တာကိုပြောင်းပြန်လန်းကောင်းချီးပေးတယ်လို့မိသားစုအလိုက်လည်းပြောင်းလဲပေးတယ်လူမျိုးအလိုက်လည်းပြောင်းလဲပေးတယ်ယွာအလိုက်လည်းပြောင်းလဲပေးတယ်နိုင်ငံအလိုက်တောင်မှပြောင်းလဲပိုင်သောတကောနဲ့ပြည့်စုံသောအေးဝင်ကလေးတရားဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့ဒီယေရှုကိုသင်ပိုင်ဆိုင်ရတာအဲ့ဒီယေရှုကိုကျွန်တော်ပိုင်ဆိုင်ရတာအဲ့ဒါကြောင့်တည့်ရဲ့အနာဂတ်ကပိုလှပဖို့ပဲရှိတာဖြစ်တယ်ဟာလေလုယာလက်ရှိကြုံရသောအရာကတည့်ရဲ့ဏိကုံမဟုတ်လက်ရှိရင်ဆိုင်ရသောအရာကတည့်ရဲ့ဘဝရဲ့အဆုံးမဟုတ်ဘူးဖြောင့်မတ်တော်သူတို့သည်တဲ့ခုနှစ်ချိန်လဲတော်လဲပြန်ထမယ်ဟာလေလုယာဖြောင့်မတ်တော်သူတွေကလဲပြီးတော့မှလဲသွားတယ်ဆိုတာချမ်းသာမပြောဘူးပြန်ထမယ်ဆိုတာပဲရှိတယ်အဲ့ဒါကြောင့်မိသားစုများလက်ရှိတင်ကြုံတွေ့ရသောအရာကတင်းရဲ့ဘဝအဆုံးမဟုတ်ဘူးယေရှုတင်ပိုင်ဆိုင်ထားသောကြောင့်အဆုံးမှာလာပါဆိုနေတင်းရဲ့ဘဝကိုပန်းဝင်စေမဲ့ယေရှုဖရာသခင်ဖြစ်တဲ့ဟာလေလုယာဟာလေလုယာဖျားရှင်နာမတော်၌ဘုန်းကြီးပါစေယေရှုကကျွန်တော်တို့ကိုစားလှုပ်ဆောင်ပေးခြင်းကလောကမှာအောင်မြင်ဖို့ကောင်းစားဖို့ကျွယ်ဝဖို့သူ့ဘုန်းတော်အတော်အသက်ရှင်ဖို့ဖြစ်တယ်ဟာလေလုယာဘာကြောင့်လဲကောင်းကင်ရောက်တဲ့ချိန်ကျရင်တင်းအောင်မြင်စရာမလိုတော့ကောင်းခင်ရောက်တဲ့ချိန်ကျရင်သင်ကြွယ်ဝစရာမလိုတော့ကောင်းခင်ရောက်တဲ့ချိန်ကျရင်သင်အခုလိုအပ်တဲ့အရာတခုမှမလိုတော့ကျွန်တော်ရဲ့နေရမယ့်အရာတော့မှပါလေရွှေခင်းလန်းပြီးရင်ကျွန်တော်နေရမယ့်အရာအလုံးကကြောက်ကောင်းတွေနဲ့ပဲကြောက်12မျိုးနဲ့လှုပ်ထားတာကြောက်ကောင်း12မျိုးနဲ့လှုပ်ထားတာအဲ့ဒီအိမ်မှာဒီကျွန်တော်နေရမှာဟိုရောက်တဲ့ချိန်ကျရင်ကြွယ်ဝခြင်းမလိုတော့အောင်မြင်ခြင်းမလိုတော့ဘူးစစ်ပွဲလည်းမရှိဘူးစာရလည်းမရှိတော့အဲ့ဒါကြောင့်ယေရှုခံခဲ့သောချိန်ချင်းယေရှုထမ်းပေးခြင်းကဒီလောကမှာသင်ရဲ့ကြွယ်ဝခြင်းအတွက်ဖြစ်တယ်။သင်ရဲ့ကျမ်းမာခြင်းအတွက်ဖြစ်တယ်။သင်ရဲ့ကောင်းစားခြင်းအတွက်ဖြစ်တယ်။ဟာလေလုယာ။ယေရှုကိုလည်းယုံတယ်အဘောကမှာဘာမှမထူးခြားဘူးဆိုရင်တော့စဉ်းစားဆက်ရှိတယ်။ကျွန်တော်ရဲ့မိသားစုမှာတော့အထူးခြားကြီးထူးခြားတယ်။ကျွန်တော်ရဲ့အသက်တာမှာတော့အထူးခြားကြီးထူးခြားတယ်။ပိတာဆိုမြပြောပြမယ်လူတိုင်းက UN ကြောင့်အမေရိကရောက်တာပဲလေဆရာလူတိုင်းကအမေရိကရောက်လာတဲ့အခါမှာအိမ်ပိုင်တာပဲလေဆရာလူတိုင်းကအမေရိကရောက်တဲ့အခါမှာကားပိုင်တာပဲလေကျွန်တော်အဲ့လိုမခံဘူး
ယေရှုသာကျွန်တော်တို့မိသားစုမှာမဝင်လာရင်ယေရှုသာကျွန်တော်တို့မိသားစုမှာကျွန်တော်လက်မခံခဲ့ရင်လူတိုင်းဆိုတဲ့စီးရင်ထဲမှာကျွန်တော်မောင်နှမတွေဒီမှာထိုင်ရမှာမဟုတ်ကျွန်တော်မိသားစုတွေဒီမှာရှိမှာမဟုတ်ဒီမှာရှိတဲ့ယုံကြည်သူများတော့မသိဘူးသင်တို့ကပညာနဲ့ဘယ်လိုလဲရောက်လာတော့ကျွန်တော်မသိဘူးကျွန်တော်ကတော့ယေရှုကြောင့်ပဲရောက်လာတာကျွန်တော်ကတော့ကျွန်တော်မိသားစုကတော့ယေရှုကြောင့်ပဲလူတလုံးပြသူလုံးတလုံးပြဖြစ်တာအရန်အောင်မြင်နေပြီလို့ပြောချင်တာမဟုတ်ပဲဒီအခြေအနေတောင်မှကျွန်တော်အရန်ချေနှက်နေပြီအဲ့လိုပြောလို့မတိုးတက်ဘူးပြောချင်တာမဟုတ်တိုးတက်အောင်ပါ hallelujah ဒါပေမဲ့ဒီအခြေအနေတိုင်းတိုင်းကောင်တောင်မှအဲ့ဒီယေရှုဖယားကြောင့် hallelujah တိုက်ဆိုင်မှုတစ်ခုမှမပါဘူးလူတိုင်းက UN ရလို့ရောက်တဲ့အထဲမှာကျွန်တော်မပါဘူးယေရှုဖယားကြောင့်အားကြောင့်မိသားစုများယေရှုဖယားရဲ့ဂျေဇူးတော်သားမပါရင်ဒီနိုင်ငံမှာအခုလိုနေဖို့ဆိုတာကမဖြစ်နိုင်ပါဘူးမိသားစုများမဖြစ်နိုင်တာပေါ့ပါအောင်အဲ့ဒါကြောင့်လူတိုင်းဆိုတဲ့စကားထက်ယေရှုကြောင့်ဆိုတာတာယုံဝန်ခံရအောင်ဟာလေလုယာအဲ့ဒီခရစ်တော်ဖယားသခင်ကကျွန်တော်ရဲ့အသက်တာကိုပြောင်းပြန်လာပေးတော်ယေရှုဖယားသခင်ဖြစ်တယ်တုတ်တန်ခန်းကြီး20အဲ30 20နှစ်ထဲမှာတုတ်တန်ခန်းကြီး30 20နှစ်ထဲမှာထာဝရဖျားကြီးကောင်းချီးမင်္ဂလာသည်တဲ့စီးစိမ်ကိုဖြစ်စေတိုက်ကျွန်တော်နောက်ကျေးဇူးပေးလိုက်ဆိုပေးပါအောင်ထာဝရဖျားကြီးကောင်းချီးမင်္ဂလာသည်စီးစိမ်ကိုဖြစ်စေတိုက်ထိုစီးစိမ်နဲ့လဲဝါနေချက်အကြောင်းယောနောတော်မမူထာဝရဖျားရဲ့ကောင်းချီးမင်္ဂလာပြောရင်ထာဝရဖျားကြီးကောင်းချီးမင်္ဂလာထာဝရဘုရားဆိုတာကသူ့ရဲ့သားသမီးတွေကိုမင်္ဂလာနဲ့ကောင်းချီးမင်္ဂလာနဲ့ပြည့်ဝစေချင်တာသူ့ရဲ့လိုတော်ဖြစ်တယ်။စီးစိမ်ကိုဖြစ်စေချင်တာသူ့ရဲ့လိုတော်ဖြစ်တယ်။လောဘကြီးဖို့ပြောတာမဟုတ်ဘူး။လောဘကြီးဖို့လဲတုန်သင်ပေးနေတာမဟုတ်ဘူး။လောဘတက်ဖို့လဲဟောနေတာမဟုတ်။ဘုရားသခင်အလိုတော်အကြောင်းကိုချပြပေးနေတာဖြစ်တယ်။ဟာလေလုယာ။ကျွန်တော်အမြဲတမ်းပြောတယ်။ဒီမှာမိဘတွေကြီးပဲ။ကိုယ့်ရဲ့သားသမီးတွေကြီးလာတဲ့အခါမှာ high school drop day high school တော့မပြေးနိုင်ပဲနဲ့လမ်းဘေးမှာ homeless တွေအနေနဲ့စိတ်ကူးရင်တဲ့မိဘတွေမှာရှိလားရှိပါဘူးကိုယ့်ရဲ့သားသမီးတွေသူများထက်ဘွယ်ရမယ်ပညာတတ်မယ်ကောင်းစားမယ်ဟိုအကောင်းဆုံးဝင်ငွေတွေရမယ်ဆိုတာကမိဘတိုင်းရဲ့အိမ်မဲ့မဟုတ်ဘူးလားဆူတောင်းခြင်းမဟုတ်လားအေးဒီထက်ကောင်းကင်ဘုံမှာရှိတဲ့တင်းရဲ့အဖကတင်းတို့အတွက်ကျွန်တော်တို့အတွက်အကောင်းဆုံးပြင်ဆင်ပေးတာအကောင်းဆုံးချန်စီပေးတာ hallelujah အဲ့ဒါကိုဘာလို့မယုံနိုင်တာလဲမိသားစုများဘာလို့ယုံဖို့ခက်နေတာလဲချိန်ချင်းလို့ပြောရင်လူတွေကတက်ခတဲ့တခါတည်းယုံနိုင်တယ်ဘာကြောင့်လဲဆိုတော့အဲ့ဒီချိန်ချင်းနဲ့ပတ်သက်တဲ့ပြညတ်တရားကကျွန်တော်ရဲ့အသွေးသားထဲမှာရှိပြီးသားကျွန်တော်ရဲ့အသွေးသားကအဲ့ဒါနဲ့တည်ဆောက်ထားတာဒါပေမဲ့ယေရှုကအဲ့ဒါတွေအားလုံးကိုတက်တိုင်းမှာထမ်းပြီးတော့မှတင့်အတွက်နာနာချင်းချင်းရိုက်ခံတာအလကားမဟုတ်သူ့မှာဖြစ်မရှိဘူးအသွေးတော်နာသူ့အဖြစ်မဟုတ်တင့်ကြောင့်ထိုသူရဲ့ညင်းဆဲခြင်းခံခြင်းအဖြစ်နဲ့ခံရတော့ဒဏ်ရာဒဏ်ချက်တဲ့အဖြစ်တင့်ကြမှာတဲ့အနာရောဂါပျောက်တဲ့ယေရှုကဖျားမှမဖျားဘူးပဲနဲ့ तू ကရောဂါမှမရှိပဲနဲ့တင့်ရဲ့ရောဂါအတွက် तू ခံပေးတာတင့်ရဲ့ချိန်ချင်းအတွက် तू ခံပေးတာအဲ့ဒါကိုသေချာယုံကြည်တတ်ရင်အခုမှကောလာမယ့်အနာဂတ်မှကောစပြီးတော့မှဘဝကပြောင်းလဲအောင်မှဖြစ်တယ်the american နိုင်ငံမှာကျွန်တော်ရဲ့အနာဂတ်ကိုပြောင်းလဲပိုင်တာကအဲ့ဒီယေရှုဖျားပဲဖြစ်တယ်တော့မိသားစုများ credit ကောင်းလုံးလုံးလည်းမဟုတ် company ကောင်းမှလုံးလုံးလုံးလည်းမဟုတ် company ဆိုတာကနေ့ချင်းညချင်းပြုတ်နိုင်တယ်အခုချိန်မှာလည်း company ပြုတ်တဲ့ company တွေအများကြီးပဲ billionaire တွေ millionaire တွေ diwali ခန္ဓာလည်းအများကြီးပဲ bandy ဆိုရင်လည်းတဖြုတ်ဖြုတ်ပြုတ်နေတာဒီတော့အခုဆိုရင်ကျွန်တော်လုံခဲ့တဲ့ချိန်မှာလည်းကျွန်တော်ပြောပြတယ်အခုချိန်မှာဆိုရင် dollar တွေဆိုရင်မငြိမ်ဘူးဘယ်သူမှ dollar အများတော်များများနိုင်ငံကြီးတဲ့ dollar မယုံတော့မပြောင်းမလဲတည်ရှိတာကျွန်တော်ရဲ့အနာဂတ်ကိုလအပပြပြောင်းလဲပေးမှာဆိုလို့ယေရှုဖျားပဲဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။အဲ့ဒါကြောင့်ယေရှုဖျားအကျော်မှာကြံတာကိုမကြည့်ပါနဲ့။သူနဲ့တာရင်းနှီးကျွမ်းဝင်ဖို့သာလဲစဉ်းစားပြီးတော့မှအသက်ရှင်ရအောင်။သင်တို့ခံပေးတော့ယေရှုဖြစ်တယ်။ဟာလေလုယာ။ဆက်ပြောမယ်။ကျွန်တော်ဒီနေ့နည်းနည်းမောတဲ့အတွက်နော်။တတလေးပဲပြောမယ်။ရှင်းရှင်းလင်းလင်းနားထောင်ပေးပါနော်။အဘဒီတို့အိမ်မှာပြင်ရင်တက်တာပြောရင်ပြင်ရင်တက်တာအဘဒီတို့အိမ်မှာပြင်ရင်တက်တာ3လပဲနားတာဘယ်နှလလဲ3လ3လပြင်ရင်တက်တာဆိုတာဘာကိုပုံဆောင်တယ်လဲဆိုတော့ပြညတ်ကိုပုံဆောင်တာ
မျက်မှောက်တော်လည်းပုံဆောင်တယ်ပညာကိုလည်းပုံဆောင်တယ်ပရိညာတက်တာကဘာပုံဆောင်လဲပညာကိုပုံဆောင်တာနော်ပညာကိုပုံဆောင်တာဘယ်နှလားနေလဲပညာကိုပုံဆောင်တဲ့ပရိညာတက်တာဩဘဒေတုံအိမ်မှာ3လပဲနေတာဩဘဒေတုံက3လအတွင်းမှာကျွယ်ဝချမ်းသာသွားတယ်သူ့ရဲ့ကျွယ်ဝချမ်းသာခြင်းကိုဒါဝိတ်ကကြားပြီးတော့မှဒါဝိတ်တော်မှမနာလို့ရတဲ့အဆင့်ထိဖြစ်သွားတယ်ဆရာတပါးကဒီလိုပြောတယ်။ဩဘဒေတုံအိမ်မှာတဲ့3လပဲဖရာသခင်ရဲ့ပညာကိုပုံဆောင်တဲ့ပရိညာသက်တာနားသွားလိုက်တာတဲ့3လအတွင်းမှာအရင်တုန်းကတကောင်ပဲမွေးတဲ့နွားတွေကအဲ့ဒီ3လအတွင်းမှာ10ကောင်တွေမွေးသွားတယ်တဲ့။ကြက်တွေကအရင်တုန်းက10ဥပဲဥတဲ့ကြက်တွေကဥ30တွေပါတယ်ဥသွားတာတဲ့။အဲ့လိုဖရာကြီးကပွားပေးတာတဲ့။နော်။ဩဘဒေတုံအိမ်မှာပရိညာသက်တာ3လပဲနားတာ။တော်တယ်ဆိုရင်အရင်တော့ငကောင်မွေးတဲ့အကောင်တွေက10ကောင်15ကောင်တွေတော်တခါတဲ့အလူရက်မွေးတာအဲ့ဒါနဲ့3လအတွင်းမှာဩဘဒေတုံကချမ်းသာကြွယ်ဝသွားတယ်တဲ့ပညာကိုပုံဆောင်တဲ့ပရိညာသက်တာ3လပဲဩဘဒေတုံအိမ်မှာနားတာနားတာတော့မှဩဘဒေတုံရဲ့မိသားစုမြင်လို့ရတဲ့အပြင်ပိုင်းကောင်းကြီးပြောင်းလဲတာမကဘဲနဲ့ generation ကောင်းကြီးခံစားတယ်ဆိုရင်ပညာတည်းရဲ့အထက်မှာရှိတော့ပညာကိုခြေဖြတ်ပြီးတော့မှပညာရဲ့ကျင့်ခြင်းနဲ့အားလုံးကိုခြေဖြတ်ပြီးတော့မှတင့်တွက်ကိုစားပြုခံအသေးခံပြီးတော့ယေရှုယေရှုယေရှုနဲ့တင်အသက်ရှင်သွားလာတယ်ဆိုရင်ယေရှုအားဖြင့်ဆိုရင်တင်ရဲ့တက်တာဒါယူကောင်းစားစရာအကြောင်းမရှိဘူးလားဟာလေလုယာမြင်တက်ရအောင်မိသားစုများမြင်တက်ရအောင်ဟာလေလုယာပညာကိုပုံဆောင်တဲ့ပရိညာသက်တာတော်မှသုံးလပဲဩဘဒေတော်မှနားတာဩဘနေဒီတော်မိသားစုပြောင်းလဲသွားတယ်ယေရှုကတင့်တွက်လက်ဝါးကားတိုင်မှာတင့်ရဲ့အာဒံရဲ့ချိန်ချင်း Adamic Covenant Adamic Curse တွေအကုန်လုံးအာဒံနဲ့ပတ်သက်လာတဲ့ချိန်ချင်းအားလုံးလောကသူလောကသားနဲ့ပတ်သက်တဲ့ချိန်ချင်းအားလုံးယေရှုခရစ်တော်ဖရာသခင်ထိုင်းရွက်ပြီးတော့မှအဲ့ဒီယေရှုအသင့်အဲမှာအသက်ရှင်တင့်မိသားစုမှာအဲမှာအသက်ရှင်မှာတော့တင့်မိသားစုမှာကောင်းစားစရာအကြောင်းကိုမရှိဘူး Hallelujah Hallelujah ဘာပဲလို့တာလဲယုံတတ်ဖို့ပဲရည်ကြီးတယ်ယုံနိုင်ဖို့ဘုရားရှင်စကားပြောကောင်းချီးပေးပါစေဟာလေလုယာအားကြောင့်မိသားစုများဘုရားသခင်နေတင့်အတွက်တင့်မိသားစုအတွက်ကျွန်တော်တို့အတွက်အမြဲတမ်းကောင်းဆုံးချမ်းစီပေးတာဖြစ်တယ်အခုမှပရမပွိုင်သွားမယ်ပရမပွိုင်ကကျော်ပြောတယ်နော်3ပတ်စာပရမပွိုင်ကနံပါတ်အာကြောင့်အသက်တာမှာနံပါတ်1ယောဘလိုသက်စာရှိပြီးတော့မှမျောလင့်ပါကျွန်တော်လိုက်ဆိုပေးပါအောင်ယောဘလိုသက်စာရှိပြီးမျောလင့်တတ်ပါယောဘရဲ့အသက်တော်ကျွန်တော်တည်ပြီးသားဖြစ်တယ်အကုန်လုံးတရက်ထဲမှာအကုန်လုံးပြောင်းသွားတယ်သားသမီး10ယောက်တရက်ထဲမှာသေသွားတယ်ပိုင်ဆိုင်ရက်တမယအကုန်လုံးပြောင်းသွားတယ်ဒါပေမဲ့ယောဘရဲ့အသက်တာမှာသက်စာမပြတ်ဘူးကိုးကွယ်ခြင်းမပြတ်ဘူးမျောလင့်ခြင်းမပြတ်ဘူးဟာလေလုယာကျွန်တော်မိသားစုတွေကနည်းနည်းလေးအစဉ်နည်းနည်းလေးချောင်သွားတာနဲ့နည်းနည်းလေးဟိုကပေါက်ကမဖြစ်လာတယ်နည်းနည်းလေးလွဲသွားတာနဲ့ဖခင်เจ้าတော့မပေါ်ခြင်းတော့ဖခင်ကိုစိတ်ကောက်ရတာနဲ့ဆုတောင်းမတောင်းခြင်းရတာနဲ့တော့ဟိုဟာမလုပ်ခြင်းရတာဒီဟာမလုပ်ခြင်းရတာနဲ့ယောဘလိုအကုန်လုံးမပြောခြင်းဘူးစဲပုံတပုံလေးခံကြည့်ရင်တောင်မှလေကျွန်တော်ရဲ့သက်စာမှာပေါ်လာမှာဖရာသခင်ကသက်စာပေါ်မှာကောင်းချီးပေးတော်ဖရာဖြစ်တယ်။ပြန်ပြောမယ်မိသားစုများဖရာသခင်သက်စာပေါ်မှာကောင်းချီးပေးတော်ဖရာဖြစ်တယ်။ဘာကြောင့်လဲဆိုတော့ကောင်းခင်ရဲ့ပေတံကပညာရေးမဟုတ်ကောင်းခင်ရဲ့ပေတံကငွေချေးမဟုတ်ဘူးကောင်းခင်ရဲ့ပေတံကအရေးချေးမဟုတ်ဘူးကောင်းခင်ရဲ့ပေတံကသက်စာပြောရအောင်သက်စာအဲ့ဒါကြောင့်အဲ့ဒီငယ်သား3ယောက်ကိုသခင်ကဝေပေးတဲ့အခါမှာ2ယောက်က50က50ရတယ်30က20က20ရတယ်10ကဖွက်ထားတယ်နှစ်ယောက်စလုံးကိုပြောတယ်တာတုသစ္စာရှိသောငယ်သားကြော်လိုက်ဆိုပြောတာတုသစ္စာရှိသောငယ်သားကောင်းအဲ့ဒါကြောင့်ကောင်းခင်ရဲ့ပေတံမြဲမြဲမှတ်ထားသစ္စာသစ္စာရှိစွာယောဘလိုအဆုံးတိုင်းတိုင်းမျောလင့်တတ်ဖို့ရည်ကြီးတာဖြစ်တယ်အခုနေမကောင်းဘူးလားအခုအစင်မပြေဘူးလားအခုဘာတွေကြုံရသလဲသစ္စာရှိစွာမျောလင့်ပါသင်ရဲ့မျောလင့်ခြင်းက key player ဖြစ်လာမှာဖြစ်တယ်အတိတ်ကတော့ချစ်ဖြစ်လာမှာဖြစ်တယ်Hallelujah. ကျွန်တော်တို့မျောလင့်တော့အရာအထူးပဲအရေးကြီးတာဖြစ်တယ်။
တခါတည်းတက်တာမှာထွက်ပေါက်မရှိဘူး it's okay ဒါမဲ့ယေရှုဖျားသခင်ကိုတက်စာရှိဆိုတာ तू လုံနိုင်တယ်ဆိုတာကိုစက်မြော်လင့်ပါဆက်ပြီးတော့မှ तू လုံပေးပါလိမ့်မယ်ကျွန်တော်မိသားစုလည်းပြောင်းလဲခါစကယ်တင်ခြင်းရခါစလည်းချက်ချင်းကြီးဖျားသခင်ကမပြောင်းလဲခိုင်းပါဘူးများစွာခံခဲ့ရပါတယ်နော်ဒါပေမဲ့အဲ့ဒီယေရှုခရစ်တော်ဘုရားသခင်လုံနိုင်တယ်ဆိုတာကိုမျော်လင့်ပြီးမျော်လင့်ရင်းမျော်လင့်ရင်းနဲ့အသက်ရှင်လာတဲ့အခါမှာတစားပြီးတစားအဲ့ဒီယေရှုဘုရားသခင်ကပဲချီးမြှောက်ပေးလာတယ်ကောင်းချီးပေးလာတယ်ဘဝတွေပြောင်းလဲပေးလာတာဖြစ်တယ်ယေရှုဘုရားသခင်လုံနိုင်သေးတယ်ဆိုတာကိုဆက်ပြီးတော့မျော်လင့်ပြီးတော့သက်စာရှိစွာနဲ့သူရဲ့နောက်လူကိုလိုက်ပြီးတော့မှကိုးကွယ်ရအောင်အဲ့ဒီယေရှုကပဲသင်ရဲ့အသက်တာကိုပြောင်းလဲပေးမှာဖြစ်တယ်ဟာလေလုယာတုတ်တန်ခန်းကြီး29ငယ်18ကိုဖတ်ပေးပါဦးတုတ်တန်ခန်းကြီးနဲ့ဆက်ခွန်အငယ်18မှာတမန်ကျမ်းစာကကျွန်တော်မျော်လင့်ခြင်းကိုပြောတာကျွန်တော်အသက်တာမှာနာကအတွက်ဘာမျော်လင့်တဲ့အထူးပဲရေးချတာဖြစ်တယ်ပြောရအောင်မျော်လင့်ခြင်းဘာကြောင့်လဲဆိုတော့ယုံကြည်ခြင်းလို့ပြောတဲ့အခါမှာတဲ့မျော်လင့်သောအရာကိုမျက်မှောက်ပြုခြင်းဖြစ်တယ်လို့ပြောတာကိုမျော်လင့်သောအရာကိုမျက်မှောက်ပြုခြင်းဖြစ်တယ်လို့ပြောတာပြောရအောင်အလုံးဖတ်ရအောင်ဒီမှာသင်္ဘောတဖန်ပင်သင်္ဘောတဖန်ပင်ကိုစောင့်တော်သူသည်သင်္ဘောတဖန်သည်ကိုစားရ၏ထိုနည်းသူသခင်အမှုကိုဆောင်ရွက်တော်သူသည်ဂုံအတီအေကိုရတတ်၏ကျမ်းစာကရှင်းရှင်းလင်းလင်းပဲတင်းဘောတဖန်ပင်စိုက်ပြီးတော့မှတင်းဘောတဖန်ပင်တီးလာမဲ့အချိန်ကိုမျော်လင့်တယ်ဆိုရင်အသီးစားရမှာပဲတဲ့ Apple pen လိမ္မော်ပင် the same thing သခင်နာမှာတင်းမျော်လင့်တော့အရာကိုရမယ်လို့ပြောတာအဲ့ဒါအကြောင်းယေရှုနာနဲ့သင်ပါမျော်လင့်တယ်ဖယားသခင်ထာနဲ့သင်ပါမျော်လင့်တယ်မျော်လင့်သောအရာကိုမျက်မြဲဆွဲကြင်ပါသက်စာတရားနဲ့သွားပါအချိန်တိုင်းသင်မျော်လင့်သောအရာကိုပေးမယ်လို့ပြောတော်ဖယားဟာလေလုယာဟာလေလုယာအဲ့ဒါကြောင့်မိသားစုများဒီနေ့မျော်လင့်မနေ့ဖန်ကြံစိတ်တက်ချပြင်ပြန်မျော်လင့်စိတ်တက်မလုပ်ပါနဲ့စင်ဆက်သက်စာတရားနဲ့မျော်လင့်တတ်ပါကျွန်တော်ကိုးကွယ်တော်ဖယားကမျက်စိရှိပြီးတော့မှမမြင်တဲ့ဖရားမဟုတ်တင်းရဲ့နာကျင်ခြင်းကိုမြင်တယ်တင်းခံစားရတော့ရတယ်သူခံစားပေးတယ်တင်းတွက်အရေးကြီးသောအရာမှန်သမျှသူ့အတွက်လည်းအရေးကြီးတယ်ဘာကြောင့်လဲတင်းကိုမျက်စံတော်ကဲ့သို့စောင့်ရှောက်ပြီးတော့မှချစ်တော်ဖရားဖြစ်လို့ဟာလေလုယာပြန်ပြောမယ်ပြန်ပြောမယ်သဘောမပေါက်လိုက်ပါဆိုလို့တင်းတွက်အရေးကြီးသောအရာမှန်သမျှဖရားအတွက်လည်းအရေးကြီးတယ်ဘာကြောင့်လဲတဲ့အတွက်ကိုစားခံတာယေရှုပဲဖြစ်တာဟာလေလုယာအဲ့ဒါကြောင့်တင်းဘောတဖန်ပင်ကိုမျောလင့်တော်သူကတင်းဘောတဖန်သည်စားရတယ်အဲ့ဒီသခင်ကိုမျောလင့်တော်သူအဲ့ဒီသခင်ထံမှာမျောလင့်ခြင်းကိုထားတော်သူကမျောလင့်တဲ့အတိုင်းဖျားသိမ်းတဲ့ချိန်ကျရင်ပြည့်မြောက်လာစေလိမ့်မယ်သက်စာရှိစွာမျောလင့်ပါဟာလေလုယာဟာလေလုယာယေရှုခရစ်တော်ဖျားသခင်ကကျွန်တော်တို့အတွက်အမှုပီးစည်းစွာချိန်ချင်းတဲ့အားလုံးခြေဖြက်ခဲ့ပြီဖြစ်တယ်။အဲဒါကြောင့်သင်ကကောင်းစားဖို့မျှော်လင့်ရင်ကောင်းစားခြင်းယေရှုအဖင်သင်မိသားစုမှာရောက်လာမှာဖြစ်တယ်။ကြားမာခြင်းကိုမျှော်လင့်ရင်သင်ရဲ့မိသားစုမှာကြားမာခြင်းရောက်လာမှာဖြစ်တယ်။ငွေကြေးလုံလောက်ခြင်းမျှော်လင့်လာမျှော်လင့်တဲ့အတိုင်းဘုရားသခင်ပေးမှာဖြစ်တယ်။ဉာဏ်ပညာမျှော်လင့်လာအခုချက်ချင်းမရရင်တော့မှသက်စာရှိစွာမျှော်လင့်မှာအချိန်တန်လာတဲ့ချိန်ရလာမှာဖြစ်တယ်။ဟာလေလုယာဟာလေလုယာကြွားတာတော့မဟုတ်နဲ့နဲ့ပြောပြမယ်ကျွန်တော်လည်းမရအံ့ဩတဲ့ရာတခုကျွန်တော်ခုကြောင်းတက်တာကျောင်းဆိုပြီးခါနေနေပြီဒီနောက်ပိုင်းဆိုရင်ဘုရားသခင်ကဉာဏ်ပညာဖွင့်လာတဲ့အခါမှာကျွန်တော်အမျိုးသမီးလည်းအရင်တုန်းကလေစာနဲ့ပတ်သက်ပြီးတော့မှမနိုင်လုံးလို့လင်မရရန်ဖြစ်တဲ့ဆင့်တော်ဖြစ်တယ်သူကလည်းသူခေါင်းကိုက်လုံးလို့လေကျွန်တော်ကရန်သွားရှာတာလည်းမဟုတ်စာမနိုင်လို့ဒါပေမဲ့ကျေးဇူးတော်ကြောင့်ဘုရားသခင်ဉာဏ်ပညာဖွင့်ပေးလာတဲ့အခါမှာအခုဆိုရင် it's safe ပဲhallelujah ပြင်ကျွန်တော်ကိုယ်တိုင်လည်းအရင်တုန်းကကျွန်တော်အလုပ်တစ်ဖက်နဲ့ပါနဲ့အခုလိုပါပဲစီရဖို့အနိုင်အနိုင်စူးစမ်းတာအတကုတ်ပြောရင်လည်းခွန်အားရကြမှာဆိုလို့မပြောခဲ့ဘူးအဲ့တော့စီရဖို့တော့မနော် C plus ဆိုရင်ရေးလေဝမ်းသာတာရဲ့ Jesus တော်ကြောင့်အခုကနော်အခုကကျွန်တော်ရေးတဲ့စာမန်သမီးက professor တိုင်းကျွန်တော် subject တခုပြီးတစ်ခုပြီးခါနင်းနေပြီတောင်းလျှောက် A မို့ဆို A+ ပဲသွားနေတာအားတော်နာတယ်ဟဲ့ hallelujah ဉာဏ်ပညာကဖျားကိုမျော်လင့်ချက်ချင်းတော့မလာပါဘူးအချိန်တန်လာတဲ့ချိန်ချင်းဖျားပေးပါတယ်တော်လုံးနေပြီလို့ပြောချင်တာမို့နောက်ဆုံးမှာတင်ချာတော့ကြံသေးတယ်အဲ့ဒါတော့ကျွန်တော်
သင်ချာယူတဲ့ချိန်ချက်ပြန်သက်သေခံမယ်ဆိုတာနော်ပြောချင်တာကမျော်လင့်တဲ့အခါမှာအချိန်တိုင်းဘုရားပေးပါတယ်မိသားစုများဟာလေလုယာကျွန်တော်ယုံကြည်သူတွေကအခုရေတွင်တူအခုရေချီတောက်ချင်တာမရပါဘူးတက်စာကိုအမြဲတမ်းဆန်းစစ်တယ်တက်စာကိုအမြဲတမ်းဆန်းစစ်တယ်ဟာလေလုယာတက်စာတရားနဲ့အဆုံးတိုင်တိုင်လိုက်အချိန်တိုင်းတက်သေးခံစေမယ်သူ့အဖို့ပဲသူပြန်ထင်ရှားစေမယ်ဟာလေလုယာကိုအကြောင်းမဟုတ်ဘူးဆိုတာသူပဲပေါ်လာစေမယ် Praise the Lord အရာကြောင့်တက်စာရှိစွာယောဘလိုပဲဆက်မျော်လင့်ရအောင်ယောဘလောက်ကျွန်တော်မခံပါဘူးယောဘလောက်ကျွန်တော်မကြုံရသေးပါဘူးယောဘနဲ့နိုင်မယ်ဆိုရင်ကျွန်တော်စားတဲ့အကုန်လုံးကရည်စရာပါယောဘကအဆုံးတိုင်တိုင်သက်စာရှိစွာမျောလင့်တယ်မျောလင့်တဲ့အတိုင်းပဲဖခင်သခင်ကသက်စာရှိစွာသူ့ကိုပြန်လဲကြည့်ရှုတယ် Praise the Lord သူမိမကတော့မှပြောတယ်လေသင်ကိုယ်ကိုယ်နဲ့ဖခင်ကိုချိန်ဆဲပြီးတော့မှတေးလိုက်တော့တယ်ဟောတော်တော်အပေးချမ်းတယ်နော်အမျိုးသမီးတွေတခါတည်းလေသူတို့ကအဲ့လိုနှုတ်ခမ်းအရန်ကောင်းတယ်ဒီယောက်ျားကအကြီးအကျယ် overtime တွေပါတယ်စင်ပြီးတော့ငွေရှာတာတော့မှမလောက်ဘူးဆိုတာရှိသေးတယ်နော်အဲ့ဒါကြောင့်ဒီမှာရှိတဲ့အမျိုးသမီးများမိခင်များနဲ့မဟုတ်ပေမဲ့လည်းနည်းနည်းအားပေးခြင်းလေကိုယ့်ရဲ့ခင်ပွန်းတဲ့အယိုးနာလောက်အောင်အားပေးမချမ်းပါနဲ့ထောက်မရအောင် hallelujah ကောင်းဆုံး vitamin တွေအားစေခွက်တွေဖြစ်ရအောင်ကိုယောက်ျားရာပြန်လာတဲ့အခါမှာအလုတ်သွားခါနီးမှာဆူဆူအောင်းအောင်းနဲ့အရွက်တိုက်ပြီးတော့မှထိမင်းမချက်ပေးတာတို့နော်မနူးတနူးနဲ့ချက်ပေးလိုက်တာလို့မချက်တစ်ချက်နဲ့ချက်ပေးလိုက်တာလို့မလုပ်ရအောင်နော်အကောင်းဆုံးအားပေးပြီးတော့မှဟာလေလုယာလုပ်ငန်းခွင်မှာလဲမိမရဲ့မျက်နှာကိုပြုံးရွှင်စွာနဲ့မြင်ရအောင်ပြီးတော့မှလူတွေကစကားမပြောဘဲနဲ့ပြုံးဖြည်းဖြည်းဖြစ်သွားအောင်ဟာလေလုယာအဲ့ဒါကအမျိုးသမီးတွေတာဝန်ဟာလေလုယာအမျိုးသမီးတွေအာမင်ချက်ချက်ထူပေးပါဦး Yes Amen Hallelujah Hey မိသားစုများပြောပြအောင်မယ်ပြောပြအောင်မယ်နော်စီးလာလို့နည်းနည်းပြောပြအောင်မယ်တော်တော်များများဆရာတွေကိုယ်တိုင်ပြောပြတယ်ကြားရတယ်မလားယောက်ျားတွေဆိုပါလေဥကောင်းမိန်းမတွေဆိုပါတယ်လေချမ်းစာမပြောဘူး No ချမ်းစာမပြောဘူးတုတ်တန်ခန်းကြီးစနစ်လေးထဲမှာမိမတွေဟာဆိုရင်တဲ့ယောက်ျားဦးကောင်းဟုတ်တယ်မိမတွေဟာဆိုရင်တဲ့ခင်ပွန်းတယ်တွေရဲ့တရဖူဖြစ်တယ်တဲ့အမျိုးသမီးတွေဆိုတာ you are the crown of your husband လဲပင်မဟုတ်ဘူးလဲပင်မဟုတ်ဘူး hallelujah အဲ့ဒါကြောင့်ဟောအရင်တော့လည်းကြားဖူးနာကလဲပင်ဆိုတော့ကြိုက်တယ်လို့လဲမယ်မလို့ပါနဲ့တင်းယောက်ျားဂုံယူရမယ်ဦးရဲ့တရဖူကတင်ဖြစ်တယ်အဲ့ဒါကြောင့်တင့်ယောက်ျားအတွဲဥယျတရဖူလားစူးယျတရဖူလားတော့မသိရဘူး။ဘချိုးတရဥယျတရဖူမဟုတ်ဘူးစူးယျတရဖူဖြစ်လား။အဲ့ဒါကြောင့်ကိုယောက်ျားကိုယေရှုလို့လဲနော်။ God is casting တင်တဲ့ပြတော့မှစူးယျတရဖူလဲမဆောင်းခိုင်းနဲ့အောင်။ကိုယောက်ျားကိုခင်မွန်းတွေအတွက်ဥယျတရဖူဖြစ်ရအောင်။ Hallelujah ။အမျိုးသမီးများချက်ချက်အာမင်ချက်ချက်ထူပေးပါဦးအာမင်ဟာလေလုယာဂျင်စီအမျိုးသမီးများအားလုံးယောက်ျားတွေအတွက်ခင်မွန်းတွေအတွက်ဥရှိတရဖူဖြစ်ကြပါစေအာမင်အာမင်အာမင်မပြင်းစင်ထားပေမဲ့ဝိညာဉ်တော်ဖခင်ပြောခွင့်ပေးတော်ကြောင့်ပြောလိုက်တာဖြစ်တယ်နော်ဟာလေလုယာမျော်လင့်တော့အရာကြီးကြီးတယ်သစ္စာတရားနဲ့မျော်လင့်ဖို့စာလံ121အငယ်1ကိုဖတ်ရအောင်စာလံ121အငယ်1ဖြစ်ဖြစ်ချင်းသွားနေတာပထမ point တော့မပြီးသေးဘူးအဆုံးပိုင်းကပိုကောင်းတယ်တချောင်ရအောင်မယ်နော်ပြင်းသွားမှာဆိုလို့ဒုတိယ point ကပိုကောင်းတယ်ဆိုအားလုံးဖတ်မယ်အားလုံးဖတ်မယ်ငါကိုမဆာချင်းအကြောင်းသည်ပေါ်ထွက်ရသောတောင်ရိုးသို့ငါမျောကြည့် It's okay it's okay ကျွန်တော်ရဲ့မဆာချင်းကအပေါ်ကတည်းပဲလာတာတောင်ရိုးပေါ်မှာရှိတဲ့လူတွေကမဟုတ်စစ်တပ်တွေကမဟုတ်မြို့ရိုးတွေကမဟုတ်တင့်ရဲ့မဆခြင်းအကြောင်းကယေရှုဖခင်နာနေပဲလာမှာဟာလေလုယာအဲ့ဒါကြောင့် company ကိုလည်းအရင်မမျောလင့်ပါနဲ့ကိုယ့်ရဲ့ခုနဥမုံကလည်းတသက်ခံသွားပြီးပြီအရင် powerful ဖြစ်တဲ့ကိုယ့်ရဲ့ကျမ်းမာရေးမဖောက်ပြန်နိုင်ဘူးလို့ကိုယ့်ရဲ့ကျမ်းမာရေးကိုလည်းမမျောပါနဲ့ကိုယ့်ရဲ့အိမ်ထောင်မိသားစုကိုလည်း
မမျောပါနဲ့ကျွန်တော်တို့မျောလေးရသည်ထိုအရှင်ဘဲအမြဲတမ်းဖြစ်ပါစေဟာလေလုယာဟာလေလုယာပြန်ပြောမယ်သင်ရဲ့မျောလေးရသည်ထိုအရှင်ဘဲဖြစ်ပါစေအဲ့ဒီအရှင်ကသင်ကိုဘယ်တော့မှစိတ်ပြည့်စင်မှာမဟုတ်ဘူးအဲ့ဒီယေရှုဖခင်ကသင်ကိုဘယ်တော့မှစိတ်တကြစေမှာမဟုတ်ဘူးအမြဲတမ်းအားတက်စေမှာဖြစ်တယ်အသက်အသက်တော်လမ်းဆန်းခြင်းကိုပို့ဆောင်ပေးမှာဖြစ်တယ်ယေကြည်ရာမျက်နှာမှာသင်ကိုအမြဲတမ်းဆွဲခေါ်မှာဖြစ်တယ်ဟာလေလုယာအဲ့ဒီယေရှုဖခင်ကြောင့်အာရဘအတန်လွှင့်ပြီးတော့လက်ခုပ်တွေချီးမွမ်းပါဦးဟာလေလုယာဟာလေလုယာဟာလေလုယာအဲ့ဒါကြောင့်မိသားစုများသားသမီးတွေအနာဂတ်အတွက်လည်းမျှော်လင့်ရဲစမ်းပါကျွန်တော်ဒီမှာကြွယ်ဝခြင်းနဲ့ဟောတဲ့အခါမှာလေကိုရဲ့အခြေအနေကိုကြည့်ပြီးတော့မှမယုံနိုင်တော့သူတွေအများဆုံးကျွန်တော်သိတယ်မပြောပေမဲ့တင်တို့ရဲ့မျက်နှာကိုကြည့်ပြီးတော့ကျွန်တော်သိတယ်ဒီအခြေအနေနဲ့ဒီအင်္ဂလိပ်စကားနဲ့ဒီလုပ်ငန်းနဲ့ဒီထိုင်ဆန်ကမ္ဘာနဲ့ဒီဖာမ်လန်နဲ့ဒီကမ္ဘာနီနဲ့ဘယ်လိုလုပ်ပြီးတော့မှဆရာဟောတဲ့ကျွဲဝါချင်းငါတို့မိသားစုမှရမလဲမပြောပေမဲ့ကြားရပါတယ်ပြောဘိုးဘိုးသူများနာနဲ့ကြားရတာမဟုတ်ဘူးကျွန်တော်ဝိညာဉ်နာနဲ့ကြားရတာပြောတာအဲ့ဒါလိုအဲ့ဒါလိုနော်အဲ့လိုပြောတော့နော်တချို့တွေကိုများသွားတရရတယ်မလားမိသားစုများမျော်လင့်စေတာကသင်ရဲ့လက်ရှိခြေနေပေါ်မှာမျော်လင့်စေတာမဟုတ်ယေရှုပေါ်မှာမျော်လင့်စေတာသင်ရဲ့ company မှာမျော်လင့်စေချင်တာမဟုတ်သင်ရဲ့လက်ရှိဝင်ငွေပေါ်မှာမျော်လင့်စေတာမဟုတ်ယေရှုဖျားတတ်နိုင်ခြင်းအဲ့ဒီအေးဝင်ကလေးတရားရဲ့တကိုးပေါ်မှာမျော်လင့်စေတာဂဒီတော်ဆိုတာကလေတချို့တော့ຢາတဲ့ကျွန်တော်ဘုံမှာပြည့်စုံတာရှိတယ်တချို့တော့ຢາတွေကသားစင်မြင့်ဆက်မှာပြည့်စုံတော့ຢາတွေရှိတယ်ကျွန်တော်ရဲ့ဒီဗုဒ္ဓနေကဒေသနာပြန်လဲကြော်ညာလိုက်ဦးမယ်ဗုဒ္ဓနေဒေသနာအားလုံးကတင်တို့အားလုံးတက်လက်ဖြစ်တယ်เนาะအဲ့ဒါပုံမှန် share ပေးကြတဲ့လူတွေကျေးဇူးတင်တယ်ဆိုတာเนาะအဲနာခွာယူစေချင်တယ်ပြင်ဆင်ပြတော့ကျွန်တော်ဝင်ရတာပါမိသားစုတွေအားလုံးအတွက်ပြင်လဲ online အတွက်ဒီဗုဒ္ဓနေမှာကျွန်တော်ဝင်ရပြီဖယားသခင်ကစာလံ105ထဲမှာအာဗြဟံဂတိထားတယ်ပြောကျွန်တော်လိုက်ဆိုပေးပါအောင်အာဗြဟံထာ၌ဂတိထားတယ်ဣဇက်ထာ၌ဂျိန်ဆိုတယ်ယာကုပ်မှာပြည့်စုံစေတယ်တချို့သောဂတိတွေအဲ့လိုရှိတယ်အာဗြဟံကိုဖယားဂတိမပေးဘူးလားဂတိပေးတယ်ဣဇက်နာမှာဂျိန်ဆိုပေးတယ်ယာကုပ်လည်းရောက်လာတော့ပြည့်စုံလာတယ်မျောလင့်ပါတင်းရမျောလင့်ခြင်းကတနစ်နနစ်အတွင်းမှာဖြစ်ခြင်းမှဖြစ်မယ်ဂတိပေးတဲ့ဘုရားသခင်ကအချိန်တန်လာတဲ့အခါမှာတင်းရမိသားစုမှာလက်ရှိခြေနေမှာသားစင်မြင့်ဆက်မှာ तू ကမသေးတဲ့အတွက် तू ပြည့်စုံစေမယ်ဟာလေလုယာဟာလေလုယာမိသားစုများကျွန်တော်ကိုးကွယ်တဲ့ဘုရားကမသေးတော့ဘုရားဖြစ်တဲ့အသက်ရှင်တော့ထာဝရအသက်ရှင်တော့ဘုရားမဟုတ်ဂတိတည်တော့ဘုရားဖြစ်တယ်သူ့ကိုသာလည်းမျောလင့်ရအောင်ငါကိုမအစာချင်းအကြောင်းဒီပေါ်ထွက်ရတော့တောင်ရိုးတော့ငါမျောတယ်တဲ့ဒါမဲ့ငါကိုမအစာချင်းအကြောင်းကအဲ့ဒီပေါ်ထွက်ရတဲ့တောင်ထဲနဲ့မလာဘူးတဲ့ဖယားထင်ကနေပဲလာတာဖြစ်တယ်တဲ့ဟာလေလုယာအဲ့ဒါကြောင့်တည့်ရစင်ဆက်မျောလင့်ခြင်းနဲ့အဲ့ဒီဖယားအဲ့ဒီယေရှုဖယားပဲဖြစ်ပါစေဟာလေလုယာမန်တော်မျောလင့်ခြင်းနဲ့ဒါအသက်ရှင်ပါသစ္စာတရားနဲ့ဒါအသက်ရှင်ပါအချိန်တန်လာတဲ့အချိန်ကြိုက်လေတည့်ရသားသမီးတွေကိုကြည့်ပြီးတော့မှငါကလည်းပညာအဲ့လောက်မတတ်ဘူးငါမိမလည်းအဲ့လောက်မဟုတ်ဘူးတော့ကြွားတာတော့မဟုတ်ဒါပေမဲ့ငါရဲ့သားသမီးတွေဘာလို့အလောက်တော့တော်တာလဲဆိုတော့တင်းတော့အံ့ဩရမယ်ငါရဲ့သားသမီးဘာလို့ဒါလောက်တော့မျက်နှာသာရရတာလဲတင်းတော့အံ့ဩလာရမယ်အိုးသူတို့ရဲ့သူတို့ကိုချိပြီးတော့မှတင်းရဲ့ဘိုးစင်ပေါင်းဆက်မှာတခါမှမဖြစ်ဖို့တဲ့ຢာတဲ့အကုန်လုံးငါရဲ့သားသမီးတွေမှာဘာလို့ဖြစ်လာတာလဲတင်းမျောတင်းအံ့ဩရမယ်တင်းရဲ့မျောလင့်ခြင်းကြောင့်တင်းရဲ့သစ္စာတရားကြောင့်ဟာလေလုယာအာဗြဟံဂတိထားတယ်ဣဇက်မှာဂျိန်ဆိုတယ်ယာကုပ်မှာမြဲမြံစေတယ်ဟာလေလုယာဟာလေလုယာမိသားစုများအဲ့ဒါကြောင့်သစ္စာတရားနဲ့ယောဘလိုပဲစံမျောလင်းရအောင်အရောက်တန်ဖျားရှင်စကားပြောကောင်းချီးပေးပါစေဘာကြောင့်လဲဆိုတော့မသက်ခန်းကြီးငယ်73ကိုထိုးပေးပါယုံကြည်သည်နဲ့ညီတင်နိုင်ဖြစ်စေလို့ဖျားပြောတာကျွန်တော်အစမှာပြောပြီးယောဘခန်းကြီးကငယ်ခွန်အခန်းကြီးခေါ်ငယ်တက်မှာလူမွေးဖွားလာတာဘာအတွက်မွေးဖွားလာလဲဒုက္ခအတွက်တင်းတို့ကျွန်တော်အားလုံးမွေးဖွားခြင်းကဘာအတွက်မွေးဖွားတာလဲဒုက္ခအတွက်ဒါပေမဲ့အဲ့ဒါတဲ့အားလုံးဘယ်သူကလဲလဲပေးလဲယေရှုခရစ်တော်ဘုရားသခင်ကလက်ဝါးကားတိုင်းမှာထိုင်ရွက်ပေးတယ်ဆက်ပေးတယ်အဲ့ဒီချိန်ချင်းအမင်္ဂလာချိန်ချင်းဝတ်ကြွေးဝတ်နာတဲ့အားလုံးဘယ်သူကထိုင်ရွက်ပေးလဲယေရှုကထိုင်ရွက်ပေးတော့ကြောင့်တင်းသည်ယေရှုဘုရားနာနေလာတော့ကောင်းချီးမင်္ဂလာတွေကိုခံအပ်တော်သူဖြစ်တယ်ယုံကြည်သည်နဲ့ညီတင်နိုင်ဖြစ်စေ
ဖတ်ရအောင်ဖတ်ရအောင်ဖတ်ရအောင်တတ်မူအားတင်သွားလောယုံကြည်သည်နှင့်အညီသင်၌ဖြစ်စေဟုမိန့်တော်မူ၏ဟာလေလုယာဟာလေလုယာယုံကြည်ပြောရအောင်ယုံကြည်သည်နှင့်အညီကျွန်ုပ်ပေါ်မှာတက်ရောက်လာမယ်ဟာလေလုယာဟာလေလုယာကျွန်တော်ယုံကြည်မျှော်လင့်တာဒီလူမဟုတ်ဘူးကမ်ပဏီမဟုတ်ဘူးဒေါ်လာမဟုတ်ဘူးယေရှုဖခင်နာနဲ့ပဲကျွန်တော်မျှော်လင့်တာဖြစ်တယ်ဟာလေလုယာဘာအတွက်လဲသူ့ရဲ့ဘုန်းတော်ထင်ရှားဖို့အတွက်အာမင်လောဘတက်ဖို့မဟုတ်ဘူးမာမာနထောင်လွှားဖို့မဟုတ်ဘူးသူ့ရဲ့ဘုန်းတော်ထင်ရှားဖို့အရောက်တဲ့ဖခင်စကားပြောကောင်းချီးပေးပါစေအဲ့ဒါကြောင့်မန်သောယုံကြည်ခြင်းနဲ့အသက်ရှင်သောသူဖြစ်ပါစေဒုတိယနဲ့နောက်ဆုံးချက်မှာခိုင်မာစွာစိုက်ပျိုးတက်ဖို့အရေးကြီးတယ်အပင်တပင်ခိုင်မာဖို့အတီးတီးဖို့ဆိုတာကခိုင်မာစွာအမြင့်တွယ်ဖို့အရေးကြီးတယ်။အမြင့်မတွယ်ရင်အမြင့်ကရေတောက်မြင့်ကတိမ်တိမ်လေးဆိုရင်မုံတိုင်းလာရင်ပြုတ်သွားတယ်။ကျွန်တော်ရဲ့အမြင့်ကယေရှုအထဲ၌ယေရှုဆိုတဲ့ကြောက်ပေါ်မှာမြဲမြဲမဆွဲထားဘူးမတီထားဘူးဆိုရင်အချိန်တန်လာရင်ကျွန်တော်ရဲ့အသက်တာယဉ်ကျေးခြင်းမယဉ်ကျေးခြင်းသက်စာရှိခြင်းမရှိခြင်းကိုဘဝရဲ့မုံတိုင်းကဆန်းစစ်တယ်ဆန်းစစ်တယ်ဖခင်ကအမြဲတမ်းဆန်းသက်တယ်နော်အဲ့ဒါကြောင့်ကဘာဦးကျန်ခန်းကြီးနဲ့17ရောက်လာတဲ့အခါမှာအာဗြဟံကိုစုံစမ်းခြင်းငါတဲ့ဖခင်ကအာဗြဟံကိုလည်းစုံစမ်းတယ်နော်ကျမ်းစာထဲမှာရှိတဲ့သူတော်ကောင်းတွေကိုလည်းဖခင်ကခဏခဏစုံစမ်းတယ်သူတို့ရဲ့တစ္ဆာကိုစုံစမ်းတာပြောရင်တစ္ဆာဖခင်ကလည်းနမောနမဲနဲ့မဟုတ်သင်ရဲ့တစ္ဆာကိုအချိန်တန်လာတဲ့ချိန်ကျရင်ဆန်းသက်တယ်ငွေချင်းနဲ့ဆန်းသက်လာမယ်။တင်ရဲ့သက်စာကိုအလုံးနဲ့သူနဲ့လဲတလားဆန်းသက်လာမယ်။အတိုင်းဝိုင်းနဲ့သူနဲ့လဲတလားဆန်းသက်လာမယ်။အမျိုးနဲ့လဲတလားဆန်းသက်လာမယ်။ကြံတဲ့လောကရာတွေနဲ့သူနဲ့သူဆန်းသက်လာမယ်။အဲ့ဒါတွေအားလုံးကြော်လို့ပြီးတော့ဆက်ပြီးတော့သက်စာရှိတော်သူကိုကြီးစွာချီးမြှောက်ကောင်းချီးပေးတော်ဖရားဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။အဲ့ဒါကြောင့်ယေရှုပေါ်မှာမြဲမြံစွာစိုက်ထူသောအုံမြင့်ကြတော်အသက်တာဖြစ်ပါစေ။ဟိုအပင်ကိုဒီမှာဆိုက်အဲ့ဒီအပင်ကိုဟိုမှာပြန်ဆိုက်ဘယ်တော့မှအတိမတိဘူးအကြာလာရင်၆သိတော့မှာပဲရှိတယ်သစ္စာနဲ့စံတတ်တော့ဖရားဖြစ်တယ်နောက်ဆုံးနေနဲ့ညာနဲ့ပဲဆုံးတတ်တော့ဆုံးတတ်ပါတော့မယ်နော်နော်ရူတာဝတ္ထုခန်းကြီး၁ကနေ၅ကိုဖတ်တဲ့အခါမှာဘယ်သူအကြောင်းတွေ့ရတယ်လဲဆိုတော့နောမီဆိုတဲ့မျိုးသမီးတွေ့ရတယ်တချိန်ရောက်လာတဲ့အခါမှာဘက်သလင်မြို့ပြောရရင်ဘက်လင်ဘက်လင်ဆိုတာက House of Bread နော်မုတ်ပေါ်များကျွယ်ဝသောနေရာလို့အဓိပ္ပာယ်ရတယ်ဘက်လင်ဆိုတာအဲ့ဒီမုတ်အစာရေစာပေါ်များကျွယ်ဝသောဘက်လင်ကတချိန်မှာသူကအစာရေစာခေါင်းပါသွားတယ်ခေါင်းပါသွားတယ်လူတွေကစားစရာချို့တဲ့သွားတယ်အဲ့ဒီအချိန်မှာတိုင်းတစ်ပါးမှာဖြစ်တဲ့ကြံတဲ့နေရာမှာကြံတဲ့တိုင်းမှာအစာရေစာမခေါင်းပါဘူးနောမီကဘာစဉ်းစားတယ်လဲဆိုတော့ဘက်လင် House of Bread ဖယားသခင်အိမ်တော် House of Bread အစီအစာစာပေါ်များတဲ့ဖယားသခင်အိမ်တော်မှာအစာမရှိတော့တဲ့အတွက်အစာရှိတဲ့တိုင်းတစ်ပါးမှာခဏလေးခဏပြောရအောင်ခဏအခန်းကြီး9လောက်မှာခဏသာတဲခုံမီဟုတဲ့ခဏသာတဲခုံမီဟုတဲ့အစာရစာခေါင်းပါနေတော့မှာခဏသွားတဲခုံဖို့ရွှေ့သွားတာဘယ်နှစ်နှစ်ကြာသွားလဲဆိုတော့10နှစ်ပြောရအောင်10နှစ်သွားတော့ကခင်ပွန်းတယ်လဲပါတယ်ตา2ယောက်လဲပါတယ်ခဏပဲအဲ့ဒီ House of Bread ကိုရှောင်ဖို့ခဏပဲသွားလိုက်တာ10နှစ်ကြာသွားတယ်10နှစ်ကြာတဲ့အခါမှာဘာဖြစ်လဲဆိုတော့ဖယားသခင်မရှိသောနေရာဖြစ်သောကြောင့်တေချာနာထောင်ပဲအရေးကြီးတယ်ဒါနဲ့ဆုံးသတ်မယ်ဖယားသခင်မရှိသောနေရာဖြစ်သောကြောင့်သူ့ရဲ့ခင်ပွန်းတယ်လဲဆုံးတယ်သူ့ရဲ့သား၂ယောက်ဖြစ်တဲ့မဟာလျုံနဲ့ခိလျုံလဲဆုံးပြီးတော့မှနောက်ဆုံးမှာရူတတယောက်တယောက်တည်း House of Bread ဘက်လင်မြို့ကိုပြန်လာရတယ်ဒါပေမဲ့ဖရာသခင်ကျေးဇူးတော်ကြောင့်သူ့ရဲ့ချွေးမရူတလေးကောက်ကောက်လေးပါလာလို့ကျန်းစာထဲမှာတမိုင်းပြန်ဝင်တာမဟုတ်စင်ရူတဆိုတာမရှိတော့နော်မီ sorry နော်မီဒါဆိုရင် House of Bread Bethlehem ဆိုတာဘာကိုပြောတာလဲဒီကနေ့ယုံကြည်သူတွေအတွက် House of Bread Bethlehem ဆိုတာကိုယ့်ရဲ့အသင်းတော်ကိုပြောတာဖြစ်တယ်အသင်းတော်ကိုပုံဆောင်တာဒီခေတ်တည်းကာလမှာဒီမှာရှိတဲ့လူတွေအားလုံးအတွက်မတက်ရောက်ပေမဲ့ I believe online မှာရှိတော်သူများလဲဒီအတွက်ကျွန်တော်ကောင်းကြီးဖြစ်မယ်လို့ကျွန်တော်ယုံကြည်တယ်
ဒီချိန်ဒီကာလမှာဂျန်တဲ့ state တရားနဲ့နေရာတွေမှာအတီးဒီအိုးဟိုရွှေ့ဒီရွှေ့ဟိုပြောင်းဒီပြောင်းကိုယ့်ရဲ့အသင်းတော်ဘက်လင် house of bread မှာတက်စာရှိစွာပြောရအောင်တက်စာရှိစွာပြန်ပြောရအောင်တက်စာရှိစွာအမြင့်တွယ်ပြီးတော့မှအဲ့ဒီကြောက်ပေါ်မှာရက်တီပါအချိန်တန်လာတဲ့အချိန်ကြရင်ပြောရအချိန်တန်လာတဲ့အခါချက်ချက်ဝန်ခံပြောအချိန်တန်လာတဲ့အခါမှာတင်းရဲ့မိသားစုတင်းရဲ့အသက်တာမှာကားပဲနဲ့တားဆင်မြေဆက်တင်းရဲ့အုံမြစ်တွယ်ပြီးတော့မှအမြစ်တွယ်ပြီးတော့မှတက်စာရှိစွာရက်တီချင်အဖြစ်ဘုရားသခင်မှာလွဲမတွေ့တင်းကိုချီးမြှောက်လာမှာဖြစ်တယ်အာမင်ဟာလေလုယာဘာကြောင့်လဲဆိုတော့ဘာကြောင့်လဲဆိုတော့ဘက်လင်ကိုဘုရားသခင်ကအမြဲတမ်းမစွန့်ပါဘူးအမြဲတမ်းမစွန့်ဘူးခဏလေးဘုရားသခင်ကအစာရစာခေါင်းပါခိုင်းတာချက်ချင်းဘုရားသခင်ပြန်ကြည့်တယ်ပြန်ကြည့်လို့နောမိပြန်လာတဲ့အခါမှာနောမိမှာခင်မွန်းတယ်မရှိတော့တားနေအောင်မရှိတော့ဒါပေမဲ့ဘက်လင်ကိုတော့ဘုရားမစွန့်ဘူးသူတီထောင်ထားတဲ့အသင်းတော်ကိုဘုရားကဘယ်တော့မှမစွန့်ဘူးအသင်းတော်ဆိုတာကတခါတလေပျော်ရွှင်တဲ့ချိန်တွေရှိတယ်မပျော်ရွှင်တဲ့ချိန်ရှိတယ်အထူးသဖြင့်တက်တက်ပဲပြောမယ်တခါတလေလူတွေဟိုပြောင်းနေပြောင်းပြောင်းသွားတဲ့ချိန်ကျရင်ဒီမှာရှိတဲ့လူတွေအကုန်လုံးကemotionally connection ဖြစ်တော့ကြောင့် connected ဖြစ်တော့ကြောင့် affect ဖြစ်တယ် one နေတယ်စိတ်မကောင်းဖြစ်တယ်ဒါပေမဲ့အဲ့လိုဖြစ်ပေမဲ့လည်းဘုရားကသူ့ရဲ့ house of bread သူ့ရဲ့အိမ်တော်ကိုဘယ်တော့မှမစွန့်ဘူးသစ္စာရှိစွာအုံမြင့်ကြသောသူတွေအမြင့်တွယ်သောသူတွေကိုတားဆင်မြင့်ဆက်ကောင်းချီးပေးတော်ဖရာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဆာလံ90နှစ်နဲ့အဆုံးသတ်ပါမယ်။ဆာလံ90နှစ်နဲ့အဆုံးသတ်ပါမယ်။ဆာလံ90နှစ်အားလုံးဖတ်မယ်။ဆနစ်ဆလေးမှာဆာလံ90နှစ်ငယ်ဆနစ်ဆလေးမှာစင်ပြေလားကြားအောင်ဖတ်ရအောင်တော့ဆာလံ9မဟုတ်ဘူးဆာလံ92ဒါနဲ့ဆုံးသတ်ပါမယ်လို့နော်နားထောင်နိုင်သေးလားမိသားစုများခံယူနိုင်သေးလားအာမင်ကျေးဇူးတင်တယ်ဒီနေ့တီးခံပေးတဲ့အတွက်နော်တီးခံပေးတဲ့သူပဲကျေးဇူးတင်တယ်ဒီနေ့သင်တို့ကြားရတော့နှုတ်ကပတော့သင်တို့မိသားသင်တို့တက်တာကိုအထူးပဲတည်ဆောက်ပေးမှာဖြစ်တယ်ဟာလေလုယာအာမင်အာမင်ကြားအလုံးဖတ်မယ်ဖြောင်းမတော်သူသည်ဖြောင်းမတော်သူသည်စွန်ပလွန်ပင်ကဲ့သို့ပွင့်လန်း၍လေဗနုန်တောင်ပေါ်မှအာရစ်ပင်ကဲ့သို့ကြီးပွားလိမ့်မည်ဆက်ဖတ်မယ်မကြော်နဲ့လေကိုကိုတောက်အိမ်တော်၌စိုက်ပျိုးသောသူတို့သည်ငါတို့ဖျားသခင်ဤတတိုင်းတော်တွင်ပွင့်လန်းကြလိမ့်မည်။ထာဝရဖျားပါလေ။အိမ်တော်မှာစိုက်ပျိုးသောသူတို့သည်နော်။ဘာဖြစ်လဲ It's okay, it's okay, no? Media နဲ့ net connection မဖြစ်မမြင်တဲ့အတွက်ကြော်ဖတ်ပေးမယ်။ထာဝရဖျား၏အိမ်တော်၌စိုက်ပျိုးသောသူတို့သည်တဲ့ငါတို့ဖျားသခင်ဤတတိုင်းတော်တွင်ပွင့်လန်းကြလိမ့်မည်။အဲ့ဒါကြောင့်မိသားစုများလူတိုင်းကပွင့်လန်းခြင်းတယ်လူတိုင်းကဖျားဖုံးဆောင်ခြင်းတယ်လူတိုင်းကကောင်းကြီးဖြစ်ခြင်းတယ်သက်စာရှိပါဟာလေလုယာပြန်ပြောမယ်သက်စာရှိပါသင်ရဲ့သက်စာကိုဘုရားသခင်ကအချီးရှူကြွလာမှာဖြစ်တယ်အာမင်ဒီမှာမပျော်လို့ကျန်တဲ့နေရာမှာသွားပေမဲ့လည်းကျန်တဲ့နေရာမှာလည်းပျော်ရွှင်ခြင်းမရှိပါဘူးသက်စာတရားနဲ့အသက်ရှင်ခြင်းပေါ်မှာပဲဖရာသခင်ကကောင်းချီးပေးတာဖြစ်တယ်။အာမင်။ဟာလေလုယာ။ဟာလေလုယာ။အဲ့ဒါကြောင့်မိသားစုများအားလုံးကိုအထူးပဲအားပေးခြင်းနဲ့အထူးပဲအားပေးခြင်းနဲ့နောက်ဆုံးအနေနဲ့နောက်ဆုံးအနေနဲ့တခုလေးနဲ့ prophetic words ခုကတော့ prophetic word တွေပိုင်းသွားမယ်။တမီးရထိုးပေးပါဦးဟိုခက်ခွန်းလေးနော်ပိုးလောက်လာလေ။ဒီအနေဆုံးတမယ်။ဖယားသခင်ကတို့အသင်းတော်မိသားစုကိုစပိရမကောင်းကြီးပေးမှာတည်ကြတယ်။ဗီရှင်နဲ့လည်းစကားပြောတယ်။နှုတ်ကပတ်တော်နဲ့လည်းစကားပြောတယ်။အတွင်းသက်တရားဖြင့်လည်းစကားပြောတယ်။အဲ့ဒါကြောင့်ကျွန်တော်အစမှပြောပြပေးမိသားစုများတို့အသင်းတော်မိသားစုကိုဖယားသခင်တာရွတ်တာရွတ်ကောင်းကြီးပေးဦးမှာဖြစ်တယ်။အာမင်။ Okay. ဒီအားက butterfly လေးပြ။အဲ့ဒီနောက်တစ်ခုလေးပြထိုးပေးပါဦးသမီး။နောက်တစ်ခုလေโอเคဆိုဘုရားသခင်ကကျွန်တော်ကိုဗာစကားပြောလဲဆိုတော့တို့အသင်းတော်မိသားစုတွေက
ခခုနော်ဒီလက်ပြာလေးတွေအတောင်ဆုံစွာနဲ့မပြန်ခင်မှာဘယ်အထဲမှာရှိလဲအဲ့ဒီပိုးအဲ့ဒီအမြင်နဲ့ရစ်ထားတဲ့အတိုက်မြုံထဲမှာအတိုက်အမြုံထဲမှာရှိနေတော့မှဘယ်သူမှမမြင်ရအောင်တချို့သောမိသားစုတွေတချို့သောအသက်တာတွေအတိုက်အမြုံထဲမှာရှိတဲ့ကာလဖြတ်တန်းရသောသူတွေရှိတယ်ဒါပေမဲ့သစ္စာတရားနဲ့ကျင်လည်သွားလာခြင်းအဖြစ်အချိန်တန်လာတဲ့အချိန်ကျရင်အဲ့ဒီအတိုက်မြုံထဲကနေပြီးတော့သင်ထွက်ပြီးတော့မှပြန်တန်းရသောဘဝဘုရားသခင်ပေးလာတော့မှဖြစ်တယ်Hallelujah. အသင်းတော်အတွက်လည်းဘုရားသခင်ကျွန်တော်ကို prophecy အနေနဲ့ဘုရားသခင်ပေးတာဖြစ်တယ်ဒီကာလမှာ။အဲ့ဒီအတိုက်အမြုံထဲမှာအဲ့ဒီခွန်လေးထဲမှာနေနေတဲ့ကာလမှာကအသေးနေတာမဟုတ်။အတောင်မစုံသေးတဲ့အတွက်ချုပ်ထားခြင်းခံရတာ။အရွယ်မရောက်သေးသောကြောင့်အထဲမှာချုပ်ထားခြင်းခံရတာ။အထဲမှာနေလို့သေးနေတာမဟုတ်ဘူး။အထဲမှာနေသေးပေမဲ့လည်းလိုအပ်သောအရိုးတွေအတောင်တွေသူ့အားနဲ့သူအထဲမှာကြီးနေတာဖြစ်တယ်။အချိန်တန်လာတဲ့အခါမှာအဲ့ဒီဘဝကိုဘုရားသခင်ရိုက်ချိုးပေးပြီးတော့မှအတောင်ဆုံစွာနဲ့အဲ့ဒီလက်ပြာလေးပြန်တန်းလာမှာဖြစ်တယ် It's gonna happen to you It's gonna happen to you Hallelujah တင်းရဲ့မိသားစုမှာတက်ရောက်လာမှာဖြစ်တယ်သက်စာရှိစွာဘုရားနောက်တော်တို့လိုက်ပါသက်စာရှိစွာအတင်းတော်နဲ့လက်တွဲပါသက်စာရှိစွာတင်းရဲ့တင်းဟုတ်ဆရာနဲ့လက်တွဲပြီးတော့မှအမှုတော်မြတ်ထဲမှာပါဝင်ပါတင်းပြန်တန်းရတဲ့အချိန်ရောက်လာမယ်ပြန်ပြောမယ်သင်ပြန်တန်းရတဲ့ချိန်ရောက်လာမယ်ပြန်ပြောမယ်သင်ပြန်တန်းရတော့ချိန်ရောက်လာမှာဖြစ်တယ်ဟာလေလုယာအားလုံးမတည့်ရအောင်အားလုံးမတည့်ရအောင်မိသားစုများဒီကနေ့တို့ကပတ်တော်ကသင်တို့ကိုစကားပြောပါစေကျွန်တော်ကိုယ်ွယ်တဲ့ဖခင်ကတည်နေတော့ဖခင်မဟုတ်ကျွန်တော်မျော်လင့်တာကတောင်ရုပ်မဟုတ်ဘူးကျွန်တော်မျော်လင့်တာတောင်ရုပ်တွေအထက်မှာရှိတဲ့ဖခင်ကိုမျော်လင့်တာဖြစ်တယ်ဟာလေလုယာ